ယနေ့သာသနာတော်နေ့2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်နရောလာဇန်5ရက်နေ့ညမန္တလေးမြို့ကြည်ကြီးတကောမြို့နယ်ကကြီးရက်ကွက်ဘာကုန်းနှစ်ကွက်စိတ်ဒုက္ခမာလာဓမ္မယုံမြတ်စွာဘုရားဗုဒ္ဓဘုဇဏီယနေ့တန်ခါဒါနစွမ်းလောင်းဝဲအကျိုးဓမ္မတပင်၌ဓမ္မဒါနကုသိုလ်ခြင်းဘဝတစ်ပါးပြောင်းသွားကွယ်လွန်ပြီဖြစ်တဲ့မိခင်ကြီးတော်ပြည့်စုံအားကျေးဇူးပြုတော်သာသမီများဖြစ်ကြတဲ့ကိုဖိုးကြီးမဆွေကိုမဲကြီးမခင်ဖြူနေကိုချမ်းသာမခင်မမမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့သုပေါင်းကျင်းပပြည့်လို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောဖယားလောင်းမိမဘဝဖြစ်ဘူးမဖြစ်ဘူးအမည်ရသည့်တရားတော်ဖြစ်တဲ့တရားတော်ရဲ့အမည်ကဖယားလောင်းမိမဘဝဖြစ်ဘူးမဖြစ်ဘူးအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာချက်ခိုးကြရအောင်။လင်္ကာလေးများသိုးပြီးတဲ့အခါတို့သူတော်စင်များကသုံးခေါက်စီလိုက်ပြီးတော့သိုးကြရအောင်။ဗုဒ္ဓဂုံဤသိမ္မာတိယုံကြည်မြနုလက်စုံမုစေခိုးပါဤဖယဗုဒ္ဓဂုံဤသိမ္မာတိယုံကြည်မြတ်သောလက်ဆုံးမုံစေခိုးပါဤဖယကုန်၏သိမာတိယုံကြည်မြတ်သောလက်ဆုံးမုံစေခိုးပါဤဖယဓမ္မကုန်၏သိမာတိယုံကြည်မြတ်သောလက်ဆုံးမုံစေခိုးပါဤဖယသိမ္မာတိယုံကြည်မြတ်သောလက်ဆုံးမုံစေခိုးပါဤဖယသံဃာကုန်၏သိမ္မာတိယုံကြည်မြတ်သောလက်ဆုံးမုံစေခိုးပါဤဖယယရဏမြတ်သုံးပါးကိုစစ်ခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတတ်
တင်ကြမှုကိုစတင်ကြပါစို့တရားတော်ရဲ့အမြဲကပြည့်တည်ရင်ပါလေဖရာလောင်မိမဘဝဖြစ်ဘူးမဖြစ်ဘူးအဲ့ဒီတရားကောင်းသီးရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြပြီမလဲလို့ဆိုရင်စုပေါင်း3ချက်တင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဖရာလောင်3မျိုးပါတယ်လေနောက်နံပါတ်2ကဖျားလောင်းအင်္ဂါ7ပါတဲ့ပါတယ်လေနောက်နံပါတ်3ကဖျားလောင်းမဖြစ်တော့သည့်ဘဝ17ပါတဲ့ပါတယ်လေဖျားလောင်းမဖြစ်တော့သည့်ဘဝ17ပါအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ3ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာတင် जा ပေးမှာဖြစ်ပါလေတို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်သိအောင်တတ်အောင်နားလည်အောင်နာရအေးတို့သူတော်စင်များလောကလူဘဝကြီးဆိုတာခန္ဓာပဲရလာကြတာပေါ့ရလာကြတဲ့ဘဝခန္ဓာကိုယ်ကိုကြည့်ရင်တဖြည်းဖြည်းနဲ့အသက်အရွယ်တွေကြီးရင်ညနောက်ပိုင်းမှာယောဂဗျာတွေဖြစ်ကြနောက်ဆုံးမှာတော့ဒီသုံးချင်းနဲ့ဘဝကိုဆုံးသက်သွားကြတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ရှင်သင်နေတဲ့အခိုက်အတန့်လေးမှာဒုသူရောစင်တို့လောကလူဘဝနဲ့ယုံကန်လှုပ်ရှားရတာတွေအလုတ်တွေဘလောက်ဖဲများနေများနေပါသာကြီးလေးတက်နိုင်နဲ့မြတွဲတွဲပြီးတော့လှုပ်ဖို့မလိုဘူးလားလိုအပ်တယ်အေးမနှက်ခင်လင်းလာတယ်ဆိုလို့ရှိရင်ကို့အချိန်လေးကိုပိုင်းထားပြီးတော့ဘယ်ချိန်လေးတော့ပါသာကြီးလှုပ်လိုက်မယ်ဘယ်လူလေးနေလိုက်မယ်ကို့ဘဝလေးနဲ့ကိုနေဖို့လိုသလားမလိုဘူးလားလိုအပ်တယ်အေးအဲ့ဒီတိုင်းနေပြီးမှအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာတစ်သိမ့်နဲ့တစ်သိမ့်မြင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 ့်ပြီးတော့သွားလိမ့်မယ်ဘဝမြင့်နေမြင့်နေဆိုတာကုသိုလ်မပါပဲဘဝမမြင့်ဘူးတဲ့ဘာမပါပဲကုသိုလ်မပါပဲနဲ့ဘဝမမြင့်အဲ့ဒါကြောင့်ကိုယ်ဘဝကိုမြင့်နေရင်တစ်ဖက်ကကုသိုလ်ကောင်းမှုလေးတွေကိုစွမ်းအားရှိသမျှလုပ်ပေးဖို့လိုတယ်ပေါ့အဲ့ဒီကုသိုလ်ကောင်းမှုလေးတွေကကိုယ်ဘဝကိုအစ်မြင့်မြင့်မြင့်မြန်ပြီးတော့သွားတယ်ကုသိုလ်ရှိမှကံကောင်းတာတဲ့ပါတယ်လေကုသိုလ်ရှိမှကံကောင်းတာเอกุตุสิมากันกองนะกุตุอาก็ดุตุรเซเมียปามลาวุဆိုရင်กุตุလှုပ်ထားတာမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကျူးစားပေမဲ့ကျူးစားသလောက်ရှိကိုမရောက်ဘူးပေါ့အဲ့ဒါကြောင့်စွမ်းအားရှိသမျှดุตุรเซတို့အလုတ်ကိုကျူးစားရသလိုတစ်ဖက်ကလည်းဘာသာရေးလေးတွေလှုပ်ဖို့မလိုဘူးလားဟမ်လိုအပ်တယ်အဲ့လိုမျိုးဘာသာရေးလှုပ်တဲ့နေရာမှာလည်းပဲဘာသာရေးနဲ့ပတ်သက်ပြီးတော့ဒီခေတ်ကလုံးမယ်ဆိုရင်လည်းပဲတော်တော်လုံးလို့ကောင်းတဲ့ခစ်ပေါ့နော်အခုဒုသူရစင်မြတ်တရားတွေနဲ့ပတ်သက်ပြီးတော့ဒါတိုးတက်လာတဲ့နော်အနေထားလေးတွေရှိတာဆိုတော့ IT ဘိုင်းနေ Information Technology ဘိုင်းနေတိုးတက်လာတာဖြစ်တဲ့အတွေ့အကြုံမှုတရားတွေဆိုရင် live တိုက်ရိုက်နဲ့တွင်ပေးကြတာတွေဒါခုရှိတယ်ခုဒီသက်တွင်လည်းတိုက်ရိုက်တွင်ပေးထားတာရှိတို့သူတော်စင်များဘယ်မှာနေနေဘလို့နေနေကိုဘသာကိုတောမှာနေနေမြို့မှာနေနေအဲနိုင်ငံတကာအဖြစ်ပေါ့အကုန်လုံးဒါတို့သူတော်စင်များ Facebook ရနေတဲ့နေရာတိုင်းမှာအဲဒီတိုင်းနာကြားလို့ရနေကြတာအခုဆရာတော်ကြီးတွေရဲ့တရားတွေအဲဓမ္မမွေရင်လဲ MP3 နဲ့နော်အဲထွက်ထားတာတွေအများကြီးရှိတော့တို့သူတော်စင်မျိုးတသွန်းသမျှတရားလေးတွေဘုသူတ္တနာဖို့မလိုဘူးလားလိုအပ်တယ်အဲ့ဒါမျိုးလေးနာကြားပြီးမဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့အတိတွေတိုးလာပြီးတော့ကိုယ်ဘဝလေးကိုကိုပြင်ပြီးလိုက်ဖို့လိုတယ်ပေါ့ပြောကြည့်ပါကိုယ်ဘဝလေးကိုကိုပြင်ပြီးတော့လိုက်ဖို့လိုအေးဘဝကိုပြင်တာဒီဘယ်သူကမှလာပြီးပြင်မပေးဘူးကိုယ်ဘဝကိုဘယ်သူပဲပြင်ရကိုယ်ကိုယ်တိုင်းပဲပြင်ရရအဲ့ဒီတိုင်ပြင်ပြီးတော့ဘဝကိုချက်လန်းတတ်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတဖြည်းဖြည်းနဲ့နော်မြင့်သွားเสียอ่ะเจ้านี่ไม่สิอยู่ล่ะสิเอ้อถ้าจังหมดซ้วนอาชีพเนี่ยเตียาเล่นี่นาไปพุไม่รู้ล่ะรู้เลยเอ้ดินี่ฮ้อไปแม้เตียาก็เลยบาตาเยบัดมาเนาะพุทธุตะဖြစ်เนี่ยโดตุรเซนโนก็ฮ้อไปล่ะเอ้พยัญลองဖြစ်ตัวจะได้ปกโกฤหาเอ้มิงกะลีบวะเมม่าเยบวะ
Dilo bawa mune, tanara malle ya di dalam. Bo, leden cene kebade ding kala caw. Dilo lere niama. Mengeli bawa ne, lepa musi musi. Enau di, dia lau ne dua biru, barami pilare. Nau thoma yadori ya pilare. Dia mood miga yo. Bawa rain ma, uzenu dia lau ne be. Amiran. Diluwe inau cincin ne, dua biru nirala sura budu dalili. Tuduh rosem ya, ya thayen kau nepo, no? Erajam dinia lima, budu dal ni ne, payalong sura ha, belu pogumiu sura ligu nene bawa budu dal ya bu ya, purat sabi ma payalong tomiu sile, payalong banamiu, tomiu sile. Payalang sura, payapsim me bogogo, payalang, jodhiva. Payapsim me bogogo, payalang. Eri payalang ha, amyusa apsim jiyan, domyu sire. Era bali lebyoyen, namba deka, jinyadika payalang, ba payalang. Jinyadika payalang. E jinyadika payalang sa, jinyadata jenne, jinyago adika thabiro, Paya apsi gu yaon xiaolan ne Paya lao miu gu balu ko le Jinyadiga paya lao Jodhiwa bale le Jinyadiga paya lao Eri paya lao ni ha Deyari paya apsi on Lai na jintong ya la Ni bong balao di Balao jiaon di Pse ziya le bjo yin Le din che ne kabada de Jodhiwa Le din che ne kabada de Lidin jenis kebada dengan jauh, para mirori itu cijen ya le. Eram itu cijen lama, nausoma payapsi itu yau dua le. Eram itu payau, jenyadika payalau, pa payalau, jenyadika payalau. Nau nombor ni kajaro, teradika payalau, pa payalau, teradika payalau. Ida daga, balik daga, niemalu biayin, jongji le, lu biora. No, payapsi mawe, payapsi gu piya me sule. Yungji je api ne, chuza ato de paya lao. Eri payari jaro, taradiya si ga, toa biro. Pienyane, wariya ga, nauka chanyana. Pane baga, pienyane, wariya ga, nauka chanyana. Baga si ga le, taradiya ga si ga. Yungji mu api ne, payapsi gu piya me sule. Yungji mu api ne. Eh, juga atau dah. Eram itu payalangu, teradika payalang. Nek barele, teradika payalang. Poin penemuya, nemuya. Jinyadika payalang, teradika payalang. Eri mak jinyane dera, kuadware apa ima? Jinyadika payalang jero. Lidin sini kabadai, jodiva. Lidin sini kabadai. Jibaga daradika jaro, jisim, nauta jisim bubi miyalo are. Siddin chene kabada de, jyotiva. Siddin chene kabada de. Ke nauta payalong damyo jaro, variya dika payalong, ba payalong, variya dika payalong. E variya dika payalong jaro, variya gu adika thabiro, jane pinyane darane ga chanyana. Pane pane ga chanya, jinyane darane ga chanya, pediya ga adhika, variya ga, enshi ga. Eram yunne phaya phiya on, tuare phaya lao ni jaro, variya adhika phaya lao ni. Erajamu subbao yin, phaya phiya phuya, chuza jare, phaya lao pannam yule, tom yusi re, jinyadhika phaya lao, taradhika phaya lao, Wariya dika paya lao. Pao yin panna miu, tau miu. Eri diya tau miu gu, chikhan biro. Paya pshiti dhi, longla wariya in aari. Yongji mu in aari. Jinya aari ne paya pshiti aung tware. Eluzura dhudura zinu, di diya tau ma gu, ma da tha gu, lura po. Jinya ye, tada ye, wariya ye. Yoji wa. Jinya ye, tada ye, wariya ye. Eri dia doma ne, dua-dua zindu bawa gulebe. Eh, yongkan me tuin. Di dia doma ne, yongkan ye, bubiro awmili me. Era jamu, bawa lulu, jinjali ne, sini sada lupu, luda lam leula, lule.
ညာရှိသူနဲ့မရှိသူတွေတွေးတာခေါ်တာလည်းမတူဘူးမြင်တာလည်းပဲမတူဘူးတူရဲ့လားမတူကြအောင်အဲ့ဒါကြောင့်မို့တို့သူတော်စင်များကိုယ့်ဘဝကိုပညာလေးတွေရှိလာအောင်ကြိုးစားဖို့စာများများဖတ်ဖို့လိုတယ်ဘယ်မှာနေနေစာဖတ်ပြီးဖို့လိုတယ်စာဖတ်ပြီးတော့စဉ်းစားတတ်တဲ့အသိဉာဏ်ရလာရင်ဘွယ်ရရမရရအဲ့ဒီပုဂ္ဂိုလ်ကပညာတတ်ဖြစ်အောင်လုပ်လို့မရဘူးလားရတယ်အဲအဲ့ဒါကြောင့်မို့စာပေတလုံးမှမဖတ်ဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့ကောင်းတဲ့ကိုအစ်စ်အစ်စ်ဘုသူတ္တရခေါင်းထဲမှာမရောက်နိုင်မရောက်နိုင်တဲ့အတွက်ကြောင့်မို့ခေါင်းကလည်းပဲကွန်ပျူတာလိုပဲအဲထဲမှာ data ရှိမှစဉ်းစားလို့ရ data ထည့်မထားဘူးဆိုရင်အဲ့ဒီခေါင်းကစဉ်းစားလို့မရတော့ဘူးအဲ့ဒါကြောင့်မို့အချက်လက်တွေများများထည့်ထားမှအဲ့ဒီခေါင်းက comparative study လုပ်ပြီးတော့နှိုင်းရှင်းလေ့လာပြီးဒါတော့ဖြစ်တင်တယ်ဒါတော့မဖြစ်တင်ဘူးဒါကငါသိထားတာဒီလိုလောကကဒီလိုဖြစ်နေတယ်ဒါနဲ့ဒါနဲ့နှိုင်းတင်လိုက်ရင်ဒါကပိုကောင်းတယ်ဆိုတာကောင်းတယ်မှာအချက်လက်တွေသုထားမှအဲ့ဒီပုဂ္ဂိုလ်ကစဉ်းစားနိုင်တဲ့သွန်အားရှိတယ်အဲ့ဒါကြောင့်မို့စာများများဖတ်ဖို့လိုသလားမလိုလားလိုအပ်တယ်ဟဲ့အဲ့ဒါကြောင့်မို့ပညာလေးတွေတဖြည်းဖြည်းနဲ့ရင့်တန်လာအောင်ကြိုးစားရအဲ့ဒီပညာလေးနဲ့အလုပ်လုပ်ရင်ဘဝဟာရှိဖို့တိုးတက်တယ်တဲ့နောက်အဲ့ဒီပညာရှိယုံနဲ့မဟုတ်ဖ ೇನೆ ဘာဘာတွဲရမှာတော့တရာတရားပါတွဲရမယ်တဲ့ဘာတရားပါတရာတရားပါတွဲရအဲယုံကြည်မှုအပြည့်နဲ့တို့သူတော်စင်များယုံကြည်ချက်မရှိရင်ကိုယ့်ကိုယ်ကိုမယုံတော့ဘူးဆိုရင်ဖြစ်မှဖြစ်ပါမလားဟုတ်မှဟုတ်ပါမလားဒီလုပ်ငန်းကိုငါလုပ်ရင်လုံးမလုံးနိုင်တော့ပါမလားအဲ့လိုမျိုးယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်ဒီဘဝမှာအောင်မြင်မှုလွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့ယုံကြည်မှုအပြည့်နဲ့ဘာလုပ်ငန်းမဲ့လုပ်လို့ယုံကြည်မှုအပြည့်နဲ့ဖြစ်အောင်တရားတရားကိုမွေးမြူယူဖို့လိုသလားမလိုလားလိုအပ်တယ်အဲဒါကြောင့်မို့တို့သူတော်စင်တို့အလုပ်လုပ်တဲ့နေရာဖျားလောင်းနေကိုအားကျပြီးတော့တတ်နိုင်သမျှပညာရအောင်တတ်နိုင်သမျှကိုယ့်ကိုယ်ကိုယုံကြည်မှုတရားတရားအားကောင်းအောင်နောက်ကနေလာမှာတော့ဝရိယတဲ့ဗါတယ်လေဝရိယဝရိယကကြတော့ကြိုးစားအားထုတ်တာတို့သူတော်စင်များကြိုးစားအားထုတ်တဲ့နေရာမှာလည်းပဲဖျားလောင်းနေကိုအားကျပြီးတော့မလျှော့သောဇွဲနဲ့တက်နိုင်သမျှယုံမှုကံမှုလိုသလားမလိုဘူးလားလိုအပ်တယ်အဲ့ဒါမျိုးယုံကံပေးမယ်ဆိုရင်တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဒုသူတော်စင်များရှေ့ကိုတဖြည်းဖြည်းနဲ့တက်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 ပြီးတော့သွားလိမ့်လုပ်ငန်းလေးတွေကလည်းလှုပ်ရင်းလှုပ်ရင်းနဲ့ဒုသူတော်စင်များလှုပ်เสียရအလုပ်လေးတွေနော်ပေါ်လာလိမ့်တဖြည်းဖြည်းနဲ့ကိုလုပ်ရမယ့်လုပ်ငန်းဘာလေးတွေဆိုတာလမ်းပွင့်လာတယ်ပေါ့ငါကဥစဉ်ရဲ့မိဘတွေဒီရက်ွက်ထဲမှာနေကြတယ်နော်နေကြတော့ဦးဇင်းတို့အဲ့ဒီချိန်ကကျောင်းသားပဲရှိသေးတာပေါ့နော်တက္ကသိုလ်မှာပညာသင်နေတော့မယ်အဲကျောင်းသားနဲ့ပညာသင်နေတော့ဒီကိုခဏဟိုမိဘစီတစ်ခါတလေအလဲလေးတွေရောက်ကြအလဲလေးတွေရောက်ဆိုအဲ့ဒီကနေတဖြည်းဖြည်းနဲ့အဲ့ဒီတက္ကသိုလ်မှာဆရာပြန်ဖြစ်ကြတယ်ဆရာပြန်ဖြစ်ပြီးတော့အင်္ဂလိပ်စာဌာနမှာအင်္ဂလိပ်စာပြရတယ်အဲ့ဒီကနေပါနောက်ပိုင်းတဖြည်းဖြည်းနဲ့ခုကျောင်းတိုက်ဒါဦးဇင်းတို့တီထောင်ထားပြီးတော့
ကိုဇာတက္ကရေအထောင်း350ရာရှစ်စေပြည့်နှစ်နရောလာဇန်9ရက်နေ့ညမန္တလေးမြို့ကြည်ကြီးတော်ကောင်မြို့နယ်ကာကြီးရက်ွက်ဘာကုန်းနှစ်ကွက်စိတ်ဒုက္ခမာလာဓမ္မယုံမြတ်စွာဘုရားဗုဒ္ဓဘုဇ္ဇနိယနှင့်တန်ခါဒါနဆွမ်းလောင်းဝဲအကျိုးဓမ္မတပင်၌ဓမ္မဒါနကုသိုလ်ရှင်ဘဝတဘာပြောင်းသွားကွယ်လွန်ပြီဖြစ်တဲ့မိခင်ကြီးတော်ပြည့်စုံအားကျေစုပြီးတော့သာသမီများဖြစ်ကြတဲ့ကိုဖိုးကြီးမဆွေကိုမဲကြီးမခင်ဖြူနေကိုချမ်းသာမခင်မမမိသားစုနဲ့တကဘဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့သုပေါင်းကျင်းပပြည့်လို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားသောဖယားလောင်းမိမဘဝဖြစ်ဘူးမဖြစ်ဘူးအမည်ရသည့်တရားတော်ခြေတိုင်တရားတော်ရဲ့အမည်ကဖယားလောင်းမိမဘဝဖြစ်ဘူးမဖြစ်ဘူးအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံသောသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာသိခိုးကြရအောင်။လင်္ကာလေးများသိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံဤသိမ္မာတိယုံကြည်မြတ်နုလက်စုံမို့စေခိုးပါဤဖယားဗုဒ္ဓဂုံဤသိမ္မာတိယုံကြည်မြတ်လို့လက်ဆုံးဘုရားစေခိုးပါဤဖယမဂုံဤသိမ္မာတိယုံကြည်မြတ်နုလက်ဆုံးမို့စေခိုးပါဤဖယားဓမ္မဂုံဤသိမ္မာတိ
ရဏမြတ်သုံးပါးကိုစစ်ခိုးပြီးတဲ့နောက်ဥဇင်းတို့ရဲ့ဟောပြောပြတာတင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမြင့်ကပြည့်တဲ့ရင်ပါတယ်လေဖရာလောင်မိမ္မဘဝဖြစ်ဘူးမဖြစ်ဘူးအဲ့ဒီတရားကောင်းသေးရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာတင်ကြားပြီးမလဲလို့ဆိုရင်စုပေါင်း၃ချက်သင်ပေးမယ်ဘယ်နှချက် အဲ့ဒါတွေကဘာလဲပြောရင်နံပါတ်1ဖျားလောင်သုံးမျိုးတဲ့ပါတယ်လေနောက်နံပါတ်2ကဖျားလောင်အင်္ဂါ8ပါးတဲ့ပါတယ်လေနောက်နံပါတ်3ကဖျားလောင်မဖြစ်တော့သည့်ဘဝ17ပါးတဲ့ပါတယ်လေဖျားလောင်မဖြစ်တော့သည့်ဘဝ17ပါးအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ3ချက်ကိုယနေ့ညကြွားရောက်လာကြတဲ့ အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်တန်ကိုနားလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ဘလို့နားရမယ်သိအောင်တတ်အောင်နားလည်အောင်နားရအေးတို့သူတော်စင်များလောကလူဘဝကြီးဆိုတာ ခဏပဲရလာကြတာပေါ့ရလာကြတဲ့ဘဝခန္ဓာကိုယ်ကိုကြည့်ရင်တစ်ပြေးပြေးနဲ့အသက်အရွယ်တွေကြီးရင်းကြနောက်ပိုင်းမှာယောဂဗျာတွေဖြစ်ကြနောက်ဆုံးမှာတော့သေဆုံးခြင်းနဲ့ဘဝကိုဆုံးသက်သွားကြတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့စဉ်တန်နေတဲ့အခိုက်အတန့်လေးမှာတို့သူတော်စင်တို့လောကလူဘဝနဲ့ယုံကန်လှုပ်ရှားရတာတွေအလုပ်တွေဘလောက်ဖယ်များနေများနေ ဘာသာရေးလေးတက်နိုင်သမျှတွဲတွဲပြီးတော့လှုပ်ဖို့မလိုဘူးလားလိုအပ်တယ်အေးမနှက်ခင်းလင်းလာတဲ့ဆိုလို့ရှိရင်ကိုယ့်အချိန်လေးကိုပိုင်းထားပြီးတော့ဘယ်ချိန်လေးတော့ဘာသာရေးလှုပ်လိုက်မယ်ဘယ်လိုလေးနေလိုက်မယ်ကိုယ့်ဘဝလေးနဲ့ကိုနေဖို့လိုသလားမလိုဘူးလားလိုအပ်တယ်အေးအဲ့ဒီတိုင်းနေပြီးမှအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာတစ်စက်နဲ့တစ်စက်မြင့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 ်ပြီးတော့သွားလိမ့
ြင်ဘူးတဲ့ဘာမပါပဲကိုယ်တော်မပါပဲနဲ့ဘဝမမြင်အဲ့ဒါကြောင့်ကိုယ်ဘဝကိုမြင်နေရင်တစ်ဖက်ကကုသိုလ်ကောင်းမှုလေးတွေကိုစွမ်းအားရှိသမျှလုပ်ပေးဖို့လိုတယ်ပေါ့အဲ့ဒီကုသိုလ်ကောင်းမှုလေးတွေကကိုယ်ဘဝကိုအစစ်မြင့်မြင့်မြင့်မြန်ပြီးတော့သွားတယ်ကုသိုလ်ရှိမှကံကောင်းတာတဲ့ပါတယ်လေကုသိုလ်ရှိမှကံကောင်းတာအေးကုသိုလ်ရှိမှကံကောင်းတာကုသိုလ်အားကဒုသူရောစင်များပါမလာဘူးဆိုရင်ကုသိုလ်လှုပ်ထားတာမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝကျိုးစားပေမဲ့ကျိုးစားသလောက်ရှေ့ကိုမရောက်ဘူးပေါ့အဲ့ဒါကြောင့်စွမ်းအားရှိသမျှဒုသူရောစင်တို့အလုတ်ကိုကျိုးစားရတယ်လို့တစ်ဖက်ကလည်းဘာသာရေးလေးတွေလှုပ်ဖို့မလိုဘူးလားဟမ်လိုအပ်တယ်အဲ့လိုမျိုးဘာသာရေးလှုပ်တဲ့နေရာမှာလည်းပဲဘာသာရေးနဲ့ပတ်သက်ပြီးတော့ဒီခေတ်ကလုံးမဲ့ဆိုရင်လည်းပဲတော်တော်လုံးလို့ကောင်းတဲ့ခေတ်ပေါ့နော်အခု
သူတော်စင်များတရားတွေနဲ့ပတ်သက်ပြီးတော့ဒါတိုးတက်လာတဲ့နော်အဲအနေထားလေးတွေရှိတာဆိုတော့ IT ဘိုင်းတွေ information technology ဘိုင်းတွေတိုးတက်လာတာဖြစ်တဲ့အတွက်ကြောင့်မို့တရားတွေဆိုရင် live တိုက်ရိုက်နဲ့တွင်ပေးကြတာတွေဒါအခုရှိတယ်ခုဒီသက်ဆိုရင်လည်းတိုက်ရိုက်တွင်ပေးထားတာရှိသူတော်စင်များဘယ်မှနေနေဘယ်လိုနေနေကိုယ့်ဘာသာကိုယ်တော်မှနေနေမြို့မှနေနေအဲနိုင်ငံတကာအထိပေါ့အကုန်လုံးဒါဒုသူတော်စင်များ Facebook ရနေတဲ့နေရာတိုင်းမှာအဲဒီတိုင်းနာကြားလို့ရနေကြတာအခုဆရာတော်ကြီးတွေရဲ့တရားတွေအဲဓမ္မမဝင်လဲ MP3 နဲ့နော်အဲထွက်ထားတာတွေအများကြီးရှိတော့ဒုသူတော်စင်မျိုးတသွန်းသမျှတရားလေးတွေဘုသူတ္တနာဖို့မလိုဘူးလားလိုအပ်တယ်အဲလိုမျိုးလေးနာကြားပေးမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့အတိတွေတိုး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 လာပြီးတော့ကိုယ်ဘဝလေးကိုကိုပြင်ပြီးလိုက်ဖို့လိုတယ်ပေါ့ပြောကြည့်ပါဦးကိုဘဝလေးကိုကိုပြင်ပြီးတော့လိုက်ဖို့လိုအေးဘဝကိုပြင်တာဒီဘယ်သူကမှလာပြီးပြင်မပေးဘူးကိုဘဝကိုဘယ်သူပဲပြင်ရကိုကိုယ်တိုင်ပဲပြင်ရရအဲ့ဒီတိုင်ပြင်ပြီးတော့ဘဝကိုဖြောက်လန်းတတ်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတဖြည်းဖြည်းနဲ့နော်မြင့်သွားစေရအကြောင်းနေမရှိဘူးလားရှိအဲ့ဒါကြောင့်မို့စွမ်းအားရှိသမျှတရားလေးတွေနာပေးဖို့မလိုဘူးလားလို့တယ်အဲဒီနေ့ဟောပေးမဲ့တရားကလည်းဘာသာရေးဘက်မှာတော့ဘုသူတဖြစ်နေတို့သူတော်စင်တို့ကိုဟောပေးတာအဲဖယံလောင်းဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေဟာအဲမိန်းကလေးဘဝမိန်းမရဲ့ဘဝဒီလိုဘဝမျိုးနဲ့သံတရာမှာလဲရသေးသလားပေါ့လေးသိင်ချင်းနဲ့ကဘာတသိန်းကာလကြောင်ဒီလိုလဲတဲ့နေရာမှာမိန်းကလေးဘဝနဲ့လက်ပတ်မှုရှိမရှိအဲနောက်ဒီဖယံလောင်းနဲ့တွဲပြီးတော့ပါရမီဖြည့်လာတယ်နောက်ဆုံးမှာရတော်ရရာဖြစ်လာတဲ့ဒီအမျိုးသမီးကရောဘဝတိုင်းဘဝတိုင်းမှာဦးဇင်းတို့ဖျားလောင်းနေပဲအမြဲတမ်းဒီလိုပဲအိမ်အောင်ရှင်ဖြစ်နေတွဲပြီးတော့နေရလားဆိုတဲ့ဘုသူတ္တလေးတွေတို့သူတော်စင်များရထားရင်ကောင်းတယ်ပေါ့နော်အဲ့ဒါကြောင့်ဒီနေရာလေးမှာအဲဘုသူတ္တအနေနဲ့ဖျားလောင်းဆိုတာဟာအဲဘယ်လိုပုဂ္ဂိုလ်မျိုးဆိုတာလေးကိုနည်းနည်းပါပါဘုသူတ္တရဖို့ရဗုဒ္ဓသဗ္ဗေမှာဖျားလောင်းသုံးမျိုးရှိတယ်ဖယားလောင်းဘယ်နှမျိုးသုံးမျိုးရှိတယ်ဖယားလောင်းဆိုတာဖယားဖြစ်မဲ့ပုဂ္ဂိုလ်ကိုဖယားလောင်းပြောကြည့်ပါဖယားဖြစ်မဲ့ပုဂ္ဂိုလ်ကိုဖယားလောင်းအဲ့ဒီဖယားလောင်းဟာအမျိုးသားအဖြစ်ကြည့်ရင်သုံးမျိုးရှိတယ်အဲ့ဒါဘာတွေလဲပြောရင်နံပါတ်1ကပညာဓိကဖယားလောင်းတဲ့ဘာဖယားလောင်းပညာဓိကဖယားလောင်းအေးပညာဓိကဖယားလောင်းဆိုတော့ပညာအာသာခြင်းနဲ့ပညာကိုအဓိကထားပြီးတော့ဖျားအဖြစ်ကိုရောက်အောင်ရှောက်လန်းတဲ့ဖျားလောင်းမျိုးကိုဘာလို့ခေါ်လဲပညာဓိကဖျားလောင်းပြောကြည့်ပါဦးဘာလဲလဲပညာဓိကဖျားလောင်းအဲ့ဒီဖျားလောင်းนี่ဟာတရားတွေဖျားဖြစ်အောင်လိုက်နာကျင့်သုံးရတာနှစ်ပေါင်းဘလောက်ထိဘလောက်ကြာအောင်ဒီဖြည့်စည်ရလဲပြောရင်လေးသင်္ချေနဲ့ကဘာတသိန်းနဲ့ပြောကြည့်ပါလေးတင်ချင်းနဲ့ကဘာတသိန်းလေးတင်ချင်းနဲ့ကဘာတသိန်းကြအောင်ပါရမီတော်တွေကိုဖြည့်ကျင့်ရတယ်အဲ့ဒါမျိုးဖြည့်ကျင့်လာမှနောက်ဆုံးမှဘုရားဖြစ်ကိုရောက်သွားတယ်အဲ့ဒါမျိုးဘုရားကိုပညာဓိကဘုရားလောင်းပါဘုရားလောင်းပညာဓိကဘုရားလောင်းနောက်နံပါတ်1ကကြတော့တရာဓိကဘုရားလောင်းနဲ့ပါဘုရားလောင်းတရာဓိကဘုရားလောင်းဧတ္တတာကပါဠိစကားမြန်မာလိုပြောရင်ယုံကြည်တယ်လို့ပြောတာနော်ဖျားဖြစ်မှာပဲဖျားဖြစ်ကိုဖြစ်ရမယ်ဆိုတဲ့ယုံကြည်ချက်အပြည့်နဲ့ကြိုးစားအထုတ်တဲ့ဖျားလောင်းအဲ့ဒီဖျားတွေကြတော့တရားတရားရှိကသွားပြီးတော့ပညာနဲ့ဝရိယကနောက်ကချမ်းရံဘာနဲ့ပါကပညာနဲ့ဝရိယကနောက်ကချမ်းရံတာဘာကရှိကလဲတရားတရားကရှိကယုံကြည်မှုအပြည့်နဲ့ဖျားဖြစ်ကိုဖြစ်ရမယ်ဆိုတဲ့ယုံကြည်မှုအပြည့်နဲ့အဲကြိုးစားအထောက်တာအဲ့ဒါမျိုးဖျားလောင်းကိုတရာဓိကဖျားလောင်းနဲ့ပါတယ်လေတရာဓိကဖျားလောင်းပေါ့ရင်ဘယ်နှမျိုးရနှစ်မျိုးရပညာဓိကဖျားလောင်းတရာဓိကဖျားလောင်းအဲ့ဒီမှာပညာနဲ့တရာကွာသွားတဲ့အပိုင်းမှာပညာဓိကဖျားလောင်းကြတော့လေးတင်ဖြေနဲ့ကဘာတသိန်းပြောကြည့်ပါလေးတင်ချင်နဲ့ကဘာတသိန်းဒီဘက်ကတရာဓိကကြတော့တဆင့်နောက်ထပ်တဆင့်ပိုပြီးများသွားတယ်ရှစ်တင်ချင်နဲ့ကဘာတသိန်းပြောကြည့်ပါ
เจตินทีเนกบาตะติงเอนอกถะพะยาลองตะမျိုးจ้ะรอวริยาอธิกพะยาลองเนี่ยบาพะยาลองวริยาอธิกพะยาลองเอวริยาอธิกพะยาลองจ้ะรอวริยาอธิกถาพี่รอจันเนปัญญาเนตระเนกจันยานาบาเนบาเนกจันยาปัญญาเนตระเนกจันยาเตติยะกอธิกวริยาก เอ่อမျိုးเนี่ยพยาธิอย่างตัวเลยพยาลองนี่จ้ะรอวริยาธิกพยาลองเนี่ยอะไรจังหมดสุบ้องเองพยาธิผู้อย่างจุษาจ้ะเลยพยาลองบะเนမျိုးเลยตรงမျိုးสิเลยปัญญาธิกพยาลองตราธิกพยาลองวริยาธิกพยาลองป้องเองบะเนမျိုးตรงမျိုးไอ้ดีอ่ะตรงမျိုးโหฉิกขันพี่รอ พยาธิผิดดีที่ลงละวริยะอินอาริยงจีมุอินอาริปัญญาอาริเนี่ยพยาธิอ่องตัวเด่นเนี่ยไอ้ลูกสรว่าดุตุรเซนโนดีเตียตรงมาโกมัดตาทะผู้โหลเลยป่ะเนาะปัญญาเยตัตตาเยวริยะย่อจีบ่ปัญญาเยตัตตาเยวริยะไอ้ดีเตียตรงมาเนี่ยดุตุรเซนโนบวชผู้เลยเว้ย ยงกันไม่ตัวเองดีเดียวตรงมาเนี่ยยงกันเนี่ยปูบีรออมยังเลยไม่เอ้อเราจะมุบาเวลุลุปัญญาลีเนี่ยสินสัตตาลุผู้ลุตละไม่เลวล่ะลุเลยปัญญาชีตุเนี่ยไม่ชีตุดีตุยราขอราแล้วไม่ดูญินาแล้วไม่ดูตุยล่ะไม่ดูจังเอ้อเราจะมุดุตุรเซนเมียผู้บวชผู้ปัญญาลีนี่ตีละอองจุษาผู้สัมมัญญะผัดผู้ลุเลยเบมานีนี่สัพพัดไปผู้ลุเลย สัพพัดပြီးတော့စဉ်းစားတတ်တဲ့အသိဉာဏ်ရလာရင်ဘွယ်ရရမရရအဲ့ဒီပုဂ္ဂိုလ်ကပညာတတ်ဖြစ်အောင်လုပ်လို့မရဘူးလားရအဲအဲ့ဒါကြောင့်မို့စာပေတလုံးမှမဖတ်ဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့ကောင်းတဲ့ကိုအတိတ်အတိတ်ဘုသူတ္တတွေကောင်းတဲ့မှာမရောက်နိုင်မရောက်နိုင်တဲ့အတွက်ကြောင့်မို့ကောင်းကလည်းပဲကွန်ပျူတာလိုပဲထဲထဲမှာ data ရှိမှစဉ်းစားလို့ရ data ထည့်မထားဘူးဆိုရင်အဲ့ဒီကောင်းကစဉ်းစားလို့မရတော့ဘူး အဲ့ဒီကောင်းကကွန်ပရီတစ်စတဒီလုပ်ပြီးတော့နှိုင်းကျင်လေ့လာပြီးဒါတော့ဖြစ်တဲ့နဲ့ဒါတော့မဖြစ်တဲ့မူဒါကငါသိထားတာဒီလိုလောကကဒီလိုဖြစ်နေတယ်ဒါနဲ့ဒါနဲ့နှိုင်းကျင်လိုက်ရင်ဒါကဘူကောင်းနေဆိုတာကောင်းနေမှာအချက်လက်တွေစုထားမှအဲ့ဒီပုဂ္ဂိုလ်ကစဉ်းစားနိုင်တဲ့သွန်အားရှိတယ်အဲ့ဒါကြောင့်မူစာမျက်များဖတ်ဖို့လိုသလားမလိုဘူးလားလိုအပ်တယ်ဟင်အဲ့ဒါကြောင့်မူပညာလေးတွေတ
จีนยาสิยงเนี่ยมุเฟเนี่ยบาบาด้วยยามตัวตราดียาบาด้วยยามเองบาดียาบาตราดียาบาด้วยยาเอ้ยงจีมุอภิเนี่ยถ้าดูรอดเดียร์ยงจีเจ้าไม่สิเย่กูกูบอกไม่ยงโนบุสุเย่พี่มาพี่บ้ามันละหูมาหูบ้ามันละทีหลงงงงงลอยเย่ลูกมาลูกนายลูกบ้ามันละเอ้ยเราไม่ยงจีมุไม่สิเย่บอกกูดีบอกว่ามาอมยมุลวยเย่ละมาลวยเอ้ยเราจะมุยงจีมุอภิเนี่ยบาลงันเมลุลุยงจิมุอภิเนี่ยเพี้ยตราดียาวุมวยมิวอยู่บุลุดะลามเลวล่ะลุอันเอราจามุดดูรอเซนุลุลุเดนียาพยาลองนี่กูอาจยาบีรอตันนันนิมยาเจญญาอ๋องตันนันนิมยากุกุกุยงจิมุตราดียาอากองอ๋อนอกกันนี่ลามารอวริยาเด้บาเรเลวริยาวริยากะจารอจูซาอัธุฏดูรอเซนมยาจูซาอัธุฏเดนียามาเลเวพยาลองนี่กูอาจยาบีรอไม่ช่อดอซวยเนตะแหนนะเมียยုံมุกันมุรู้ดล่ะไม่รู้ล่ะรู้อ่ะเอ๊ะไอ้เราမျိုးยုံกันไปเหมือนซวยตะพี้ๆเนี่ยไอ้ปกโกเนี่ยบวะโดดตรอเซเมียชื่อกูตะพี้ๆเนี่ยตัดๆตัดๆไปรอตั้วเลยโรงงานนี้ดิก็เลยลุยินลุยินเนี่ยโดดตรอเซเมียลุเสียอะลุนี้ดิเนาะปอลาเลยเอ๊ะตะพี้ๆเนี่ยกูโลว่าแม้โรงงานบาลีดิสู่ราลั้นป่วนลาได้ป่ะนบัวอุเซนเนี่ยมีบ่าดิဒီရက်ွက်แท้มาနေကြတယ်เนาะနေကြတော့ဥစဉ်တို့အဲ့ဒီချိန်ကကျောင်းသားပဲရှိသေးတာပေါ့เนาะတက္ကသိုလ်မှာပညာသင်နေတော့မယ်အဲကျောင်းသားနဲ့ပညာသင်နေတော့ဒီကိုခဏဟိုမိဘစီတစ်ခါတလေအလေလေးတွေရောက်ကြအလေလေးတွေရောက်ဆိုအဲ့ဒီကနေတဖြည်းဖြည်းနဲ့အဲ့ဒီတက္ကသိုလ်မှာဆရာပြန်ဖြစ်ကြဆရာပြန်ဖြစ်ပြီးတော့အင်္ဂလိပ်စာဌာနမှာအင်္ဂလိပ်စာပြတယ်အဲ့ဒီကနေပါနောက်ပိုင်းတဖြည်းဖြည်းနဲ့ခုကျောင်းတိုက်ဒါဥစဉ်တို့တီထောင်ထားပြီးတော့ကျောင်းတိုက်သုံးတိုက်တီထောင်ထားပြီးငကိုယ်တော့ကတော့ဦးဇင်းတို့တပါးတည်းပေါ့အခုတော့900လောက်ဒါရှိလာပြီးတော့တန်ခါ1000နန်းနီးသွားတယ်နော်အဲတဖြည်းဖြည်းနဲ့
เออจุซาอัธรมุลีฤเนี่ยพี่ๆๆเนี่ยเลิกอยู่จ้ะอ่ะอะไรจังโดตุรเซนโหลเลยเว้ยกูบวชกูสิตู้จีเนี่ยสิแตกพี่รอเนาะลုံละวริยาเนี่ยกูเยปัญญาลีเนี่ยตระลีเนี่ยไอ้ห่ามากูหลูမျိုးกูบาตากูตาตนาสิยอมมั้ยเออโดตุรเซนเนี่ยก็ตะๆจั่วๆเนี่ยอลุไม่ลุลุสิอะไรหลูမျိုးห่าหลูฤไม่หลอกเผยเมียๆโดตุรเซนเนี่ยสิยอมกูล่วยเหรอไม่ล่วยอูป่ะ เอ่อเราจะหมูชื่อย่อโดตุรเซนโนชื่อก็มีบากเป็นๆบ้านๆเนี่ยลุลุ่ว่าได้ส่วนกูตาตะมี้กูจ้องทาไปอ๋อทาไปอ่ะมั้ยบวยอ๋อตะเนนเนี่ยทาไปอ่ะตะเนนเนี่ยโดตุรเซนเนี่ยอะคูลูบวชเนี่ยส่วนอุเซนโนกูจ้องพ่นตาราชื่อเลยอุเซน 62 25 language college ဖွင့်တာราชื่อအဲ့ဒီမှာကလေးတွေထားမယ်ဆိုလို့ရှိရင်ယောက်ျားလေးတွေဆိုရင်သင်္ကန်းဝင်းเนี่ยเนาะထားပေးလို့ရတယ်အဲ့မှာ free education အားလုံးကို အခမဲ့တင်ပေးတာရှိတယ်ငါးရန်းကနေ10ရန်းထိနော်တင်ပေးတာရှိတယ်10ရန်းပြီးမှကိုယ့်ဘဝကိုဆုံးဖြတ်ပြီးတော့လူထွက်လူကထွက်မထွက်ချင်းလို့ဆက်ဝဲမဲ့ဆိုရင်လေဘုန်းကြီးဘက်ကလည်းတင်လူဘက်ကလည်းတင်ပြီးတော့နှစ်ဖက်ဘွဲရအောင်အဲ့ဒီဘက်ကနော်ကွင်လေးတွေထားပြီးတော့ဒါပြုစုပြုထောင်ရေလုပ်နေတာရှိတယ်အဲ့ဒါကြောင့်ကိုသားသမီးလေးတွေပညာရေးနဲ့ဖောက်ဖို့လိုတယ်တို့တို့တော်စင်များသင်ရေးတယ်
ကိုယ်ကကြည့်ရောက်ဖို့လွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့တရားသုံးပါးလက်ကင်ထားရမယ်တဲ့တရားဘယ်နှပါးသုံးပါးပညာရဲ့တတ္တာရဲ့ဝရိယကြွကြည့်ပါပညာရဲ့တတ္တာရဲ့ဝရိယအေးအဲ့ဒီတရားသုံးပါးကိုလက်ကင်ထားပြီးတော့တို့တို့လိုစင်များဖျားလောင်းကိုအားကြပြီးနောက်ကကြိုးစားဖို့လိုသလားမလိုဘူးလားလိုတယ် ကဲဒီနေရာလေးမှာဖျားလောင်းဖြစ်ကြတယ်ဖြစ်ကြတယ်ဆိုတော့အဲ့ဒီဖျားလောင်းတွေဟာဘယ်လိုပုံကိုမျိုးတွေဖျားလောင်းဖြစ်တာလဲဖျားလောင်းဖြစ်ပြီဆိုရင်ဘယ်လိုအချက်လက်တွေနဲ့ညီမဖျားလောင်းဖြစ်ကြတာလဲလို့ပြောရင်ဖျားလောင်းအင်္ဂါ၈ပါးရှိတယ်ဖျားလောင်းအင်္ဂါ၈ပါးရှိတို့တို့တော်စင်များအဲ့ဒီ၈ပါးကိုမှတ်သားထားဖို့လိုတယ်ပေါ့ အဲ့ဒါဘာလဲလို့ပြောရင်ဖျားလောင်းဖြစ်မဲ့ပုဂ္ဂိုလ်ဟာနံပါတ်၁လူသားစင်စစ်ဖြစ်ရမယ်တဲ့ဘာစင်စစ်အဲလူသားစင်စစ်ဖြစ်ရအဲ့ဒါကြောင့်တို့တို့ရစင်လို့လဲကိုကိုကိုပြန်စင်းစားရင်လူဘဝကိုရထားတာဖြစ်တဲ့အတွက်ကြောင့်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တန်ဖိုးကိုမြင့်တင်လို့မရဘူးလားရဟဲ့ဘာလို့လဲပြောတော့ကိုကတန်ဖိုးရှိတဲ့လူဘဝကိုရထားလို့ဘာဘဝတန်
ကလူသားစင်စစ်ဖြစ်ရမယ်တဲ့ဗာစင်စစ်လူသားစင်စစ်ဖြစ်ရနောက်နံပါတ်2ကကြတော့ယောက်ျားစင်စစ်ဖြစ်ရမယ်တဲ့ဗာစင်စစ်ယောက်ျားစင်စစ်ဖြစ်ရအေးဖရာလောင်းဖြစ်မဲ့ပုဂ္ဂိုလ်ဟာတို့သူတော်စင်များယောက်ျားစင်စစ်ယောက်ျားလေးစစ်စစ်ဖြစ်ဖို့လိုတယ်တဲ့အဲ့ဒီယောက်ျားလေးဖြစ်နေမှအဲ့ဒီပုဂ္ဂိုလ်ဟာဘာဖြစ်ခွင့်ရှိတာလဲဖရာလောင်းဖြစ်ခွင့်ရှိတာဘယ်နှချက်ရလဲနှစ်ချက်ရနော်လူသားစင်စစ်ဖြစ်ရမယ်ယောက်ျားစင်စစ်ဖြစ်ရပြောကြည့်ပါလူသားစင်စစ်ဖြစ်ရမယ်ယောက်ျားစင်စစ်ဖြစ်ရကဲနောက်တစ်ချက်ကကြတော့ယဟန္တာဖြစ်နိုင်လောက်တဲ့အရည်အသွေးဒီဘဝမှာရှိရမယ်ဒီဘဝမှာယဟန္တာဖြစ်နိုင်လောက်တဲ့အရည်အသွေးရှိရမယ်ပြောကြည့်ပါဒီဘဝမှာယဟန္တာဖြစ်နိုင်လောက်တဲ့အရည်အသွေးရှိရမယ်အေးတကယ်လို့ဘုရားဖြစ်ကိုမသွားဘူးဆိုရင်ဒီဘဝမှာပဲကြိုးစားအားထုတ်လိုက်ဘယ်ဖြစ်ဖြစ်နိုင်လဲယဟန္တာတိဖြစ်နိုင်တယ်တဲ့ဘာတိလဲယန္တာတိဖြစ်နိုင်အဲ့ဒီယန္တာတိဖြစ်နိုင်လောက်တဲ့သွန်အားသူ့မှာရှိရမယ်တဲ့ပေါင်းရင်ဘယ်နှပါးရ၃ပါးရလူသားစင်စစ်ဖြစ်ရမယ်ယောက်ျားစင်စစ်ဖြစ်ရမယ်ယန္တာဖြစ်နိုင်လောက်တဲ့သွန်ဤရှိရမယ်ကဲနောက်တစ်ခုကတတ်တော်ထင်ရှားဖရာကိုဖူးတွေ့ဘူးရမယ်တဲ့ပြောကြည့်ပါသတ္တော်ထင်ရှားဖရာကိုဖုတွေ့ဘူးရ။အေးသတ္တော်ထင်ရှားဖရာနဲ့တွေ့ပြီးတော့အဲ့ဒီဖရာစီကနေပြီးတော့ဗျာဒိတ်ခန္ဓာဖြစ်ရမယ်တဲ့။အဲ့ဒါကြောင့်သတ္တော်ထင်ရှားဖရာကိုဖုတွေ့ဘူးရမယ်ဆိုပေါင်းရင်ဘယ်နှပါးရပါ။၄ပါးရပြောကြည့်ပါဦးဗါတယ်လေ။လူသားစင်စစ်ဖြစ်ရမယ်။ယောက်ျားစင်စစ်ဖြစ်ရမယ်။ယန္တာဖြစ်နိုင်လောက်တဲ့ရည်သွေးရှိရမယ်။အဲနောက်တတ်တော်ထင်ရှားဖရာကိုဖုတွေ့ဘူးရမယ်တဲ့ကဲနောက်တစ်ချက်ကကြတော့ယသိယဟန်ဖြစ်ရမယ်တဲ့
बारे यदि यहाँ फिया है यदि यहाँ फिया यदि धमा मोहिं यहाँ तम्यू म्यू फिया अरे तम्यू म्यू यदि बवा धमा मोहिं यहाँ बवा ने वे तो दुर्वादिम्या फिया लाऊं बियारे गु खानु यारा ऐरा जाऊं यदि धमा मोहिं बाफिया में यहाँ फिया है यदि धमा मोहिं यहाँ फिया में तो बाऊं बन्ना बाया हाँ बाया के नोटिस का जरो बाप्सिया मले लू बो जंतमापक या मे बाया जंतमापक या जंतमापक या मे तो दुरो जेमिया जंतु तमापक तो सुरो पालुमा अरि तियारी का यारा ले बो ये तिया आठौमा या पालुमा तिया आठौमा या तिया आठौगा नम्यूसी रे तमथा ने विपदना रे पाने बा तमथा ने विपदना ए तमथा ये विपदना ये सुबीर नम्यूसी रे अगु जंडु तमा बडो जरो तमथा आठौमा या बा आठौमा तमथा आठौमा ए दिबक विपदना आठौ लाइ लो छिन अरि दे असिन म्यन दवा बीरो यहंदा रु अरिया रु अरि पगो रे फिट दवा एरा जाउ मु विपदना आठौ थारा मौ फे ने बा आठौ थारा तमथा आठौ थारे पगो नो जं तमा बडो यारे पगो फिए या मे रे ब्यो जी बा जं तमाब या बबू फेमे के बाए बन पाया छो लुदा सें फेमे यौ जा फेमे यना फेन लौदे चौमे ए तदो थी जा फेगो फुटे बुआमे यदि यहाँ फेमे जं तमाब या बबू फेमे बाए बन पा के नौडबा गा जो अदगो सुन भी रो जी लो उठा कुदो रुशिया में अदगो सुन भी रो जी लो उठा रे कुदो रुशिया में अद देखन भी रो नो लो उठा रे ठू जा रे कुदो कामु दुमा जिया में पाए बन बाया खोन बाया के नौ सुन डबा गा रो फैया से लोरे सन्ना जिया में बारे ले फैया से लोरे सन्ना जिया ए सन्ना गाले ठे भी फैयाबे फैया तुरे सन्ना गाले पिमें थाना सिने बनाई लो सिंह तेया से बन बाले से लुदा सेंजे फेया मे यौजा सेंजे फेया यहां ना फिनाई लौदे कुदु यहां ना फिनाई लौदे यी दुआ मे तटो ठीन चा फैया गो फुटे बुया मे यदि यहाँ फेया मे जंतमाप या मे अदस्व बीरो लौठा रे कुदोरू सिया मे फैया फिथे ने सन्ना सिया मे पाए बन पा ए बादो अच्छे लड़ी ने पीजो मा तो दूरो मैं फैया लाऊ ब्या रे गो खाया रे बाप जा रे फैया लाऊ ब्या रे गो खाया कुनो गो गए नहीं रे कु योग बुआरी मिस्टीला अरे योग बुआरी अरे योग बुआरी हा ए कु प्री नहीं बन सन द्वारे गौरमा बौदा फया गो जीजू भी रो ढाठू लोग छा जा रहे योग बुआरी जेरी रे बो ना ए जेरी रे सुरो अरे गौरमा फया उजनो गो गए रे गौरमा फया हा बेरोंगा दिलो बियारे गो खंगे राले लो बियोये दीपेंगरा फया ये धम्मा प्यारी खंगेरा पे फया दीपेंगरा फया ये ए दीपेंगरा फया ये धम्मा प्यारी खंगेरा दीपेंगरा फया ये ठनो बामा अरी चेंगा प्यारी खनो लुदा सिंजे ले फिदे याव जा सिंजे ले फिदे यहाँ ना फिने लाउडे यिद्वी ले चीरे दीपेंगरा फया सुरे फया चेंगुरो म्या तदो ठें जाओले फुटुए गुए म्या उला या ए फुटे गुन या रे नौ तुगो रहेंगा ले अरे छेमा बाप से नी ले लो जो यदि वे था बावे था यदि वे था ए तू मेरा सिं यदि बा यदि ले तू मेरा सिं यदि ए तू मेरा सिं यदि ने ए यदि या ले तामा मू जंतमा पक या बा या ले जंतमा पक को ले या था रे बोगो तफक का ले भी ठू जा रे कुदो का दीपेंगरा फया ने नौ का दंगा रे ज्वाला रो लंबी नी रहा नो फया चुआ में लंगो पियन नहीं जा अरे लंग जी नहीं रोंग लेमा मबी गे मावे फया का याव ला रा सुरो अरे निया लेमा तू निया लू नी रे निया हो सिंबिया मिया
ဘုရားထဲကိုအစင်မကြွားပဲနဲ့တပည့်တော်ရဲ့ခန္ဓာကိုယ်ကိုနင်းကြွားတော်မူပါဆိုပြီးတော့အဲ့ဒီနာမှာအာယမောက်ပြီးတော့ထူးခြားတဲ့ကုသိုလ်အဲ့ဒီမှာလုပ်ခဲ့တာရှိတယ်။နောက်ဖျားဖြစ်ခြင်းနဲ့သန္တာကလည်းမရှိဘူးလားရှိတယ်။အဲ့လိုဆိုတော့အင်္ဂါအချက်လက်တွေအလုံးနဲ့မညီဘူးလားညီတယ်။အဲ့ဒီလိုညီပြီးမှဥစဉ်တို့ရဲ့ခုကိုယ်ွယ်တဲ့ဂေါရမဗုဒ္ဓဖျားဟာဖျားလောင်းပြားဒိတ
ားရှင်ကနေပြီးတော့နောင်အနာဂတ်မှာဖျားဖြစ်လိမ့်မယ်လို့မိန့်ကြားတဲ့စကားပါတယ်လေနောင်အနာဂတ်မှာဖျားဖြစ်လိမ့်မယ်လို့မိန့်ကြားတဲ့စကားအဲ့ဒါကိုဗျာဒိတ်စကားပါစကားတယ်လေဗျာဒိတ်စကားအဲအဲ့ဒီစကားကိုရခဲ့တယ်နော်ဦးဇင်းတို့ဖျားကအဲ့ဒီအချိန်မှာဘာဖြစ်နေတာလဲသူ့မိရာရှင်ယသိပြောကြည့်ပါဦးเออตุเมราชินยะติไอ้เฉิงก็นี่ซะพี่รอพยาผิดแต่บวะที่เม้งกะลีบวะกูไม่ย่ารอกูเออပြောจินน่ะรอเนาะอมตะระวะไม่ผิดดอกบ่มาผิดดอกอูอมตะระวะไม่ผิดดอกหลูเว้ผิดผิดตริษันเว้ผิดผิดเบบวะမျိုးเว้หยอกๆเนาะเออหยอกจ้าลีบวะกูเว้ตะชอกลงย่าตัวละตระวะผิดหยังแล้วเว้อมตะระวะไม่ผิดกูอธิตระวะเว้အဲ့ဒါမျိုးဖြစ်သွားတယ်တဲ့ဗျာဒိတ်ခံပြီးဒီကနေ၄သိန်းချေနဲ့ကဘာတသိန်းလုံးပြောကြည့်ပါဗျာဒိတ်ခံပြီးဒီကနေ၄သိန်းချေနဲ့ကဘာတသိန်းမှာမိမဘဝရသေးလားမရတော့အဲအဲ့ဒီရဲ့ရှေ့ကတော့တို့သူတော်စင်များဗျာဒိတ်မခံခင်လုံးကတော့မိန်းကလေးဘဝတွေကိုရခဲ့တာရှိတယ်အဲ့ဒါကိုတို့သူတော်စင်များဖျားမဖျားလောင်းမဖြစ်ခင်ကာလပေါ့ပြောကြည့်ပါဖျားလောင်းမဖြစ်ခင်ကာလဗျာဒိတ်မခံခင်ကာလတုန်းကတော့မိန်ကလေးဘဝတွေကိုရခဲ့ဘူးလေဥပမာအဖြစ်ကြည့်ရင်နော်တိဋ္ဌထတီလဒါယကာဒါယိကာဆိုပြီးတော့အမျိုးသမီးဖြစ်ဘူးလေတိဋ္ဌထတီလဒါယိကာတဲ့ပါတယ်လေတိဋ္ဌထတီလဒါယိကာအဲအဲ့ဒီအချိန်တုန်းကနိယတဗျာဒိတ်ကိုမရသေးဘူးနော်အဲသူဆုတောင်းတဲ့အချိန်မှာပဲဖြစ်သေးတာအဲ့ဒီတုန်းကအဲ့ဒီဘဝတွေမှာမိန်းကလေးဘဝတွေကိုရခဲ့တယ်အဲ့ဒီရဲ့နောက်ပိုင်းမှာတော့မိန်းကလေးဘဝကိုမရတော့အဲ့လိုဆိုတော့တို့သူတော်စင်များလည်းပဲခုအဲယောက်ျားလေးဘဝရထားသူတွေလည်းမရှိဘူးလားရှိတယ်မိန်းကလေးဘဝရထားသူတွေလည်းမရှိဘူးလားရှိတယ်ဗျာဒိတ်ခံထားတဲ့ပုဂ္ဂိုလ်မဟုတ်တဲ့အတွက်ကြောင့်ယောက်ျားလေးဖြစ်လည်းပဲနောက်ဘဝမှာမိန်းကလေးမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်သူရောကိုရောဖြစ်နိုင်တယ်ဦးဇင်းတို့ဘဝတွေလည်းဖြစ်နိုင်တယ်နော်အဲဗျာဒိတ်ခံထားတဲ့ယောက်ျားလေးတွေမဟုတ်ကြတဲ့အတွက်ကြောင့်မို့တို့သူတော်စင်များဖြစ်နိုင်တယ်အဲဒါကြောင့်မို့ဒီနေရာမှာမိန်းကလေးဖြစ်တဲ့ပုဂ္ဂိုလ်ကရှင်များတပည့်တော်တို့ကတစ်လျှောက်လုံးမိန်းကလေးဖြစ်သွားတာလားလို့ဒီလိုမေးเสียရရှိတာပေါ့ဒီလိုမဟုတ်ဘူးတဲ့အဲမိန်းကလေးဖြစ်တဲ့ပုဂ္ဂိုလ်ကယောက်ျားလေးဘဝကိုရကျင်တယ်ဆိုရင်ကုသိုလ်လုပ်ပြီးတိုင်းလုပ်ပြီးတိုင်းယောက်ျားလေးဘဝကိုဆုတောင်းရမယ်တဲ့ပြောကြည့်ပါကိုယ်တို့လှုပ်ပြီးတိုင်းလှုပ်ပြီးတိုင်းယောက်ျားလေးဘဝကိုအဲဆူတောင်းရမယ်တဲ့အဲ့ဒါမျိုးဆူတောင်းနေဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာနော်ယောက်ျားလေးဘဝမရနိုင်ဘူးလားရနိုင်ဥပမာဖြင့်မနှစ်ပိုင်းဖျားရှစ်ခိုးတယ်ရှစ်ခိုးပြီးသွားလို့ရှိရင်တန်တရာဆက်ဆက်မှာမိန်းကလေးဘဝမရချင်ပါဘူးနော်ယောက်ျားလေးဘဝကိုသာရချင်တယ်ဆိုပြီးတော့တို့သူတော်စင်တို့လည်းဆူတောင်းမယ်ဆိုလို့ရှိရင်ယောက်ျားလေးဘဝမရနိုင်ဘူးလားရနိုင်တယ်ဟဲ့ရနိုင်တယ်အဲ့လိုဆိုတော့ဒီနေရာလေးမှာတို့သူတော်စင်များအဲဆုတောင်းရတယ်ဆုတောင်းရတယ်ဆိုတာကတာမန်နဲ့တော့ဆုတောင်းကပြည့်ဖို့လွယ်ရလားမလွယ်ဘူးတာမန်နဲ့တော့မပြည့်ဘူးပေါ့နော်အဲ့ဒီဆုတောင်းတဲ့ပုဂ္ဂိုလ်ကတို့သူတော်စင်များသရာရယ်သီလရယ်သုတရယ်သာဂရယ်ပညာရယ်တရား၅ပါးပြည့်မှဆုတောင်းပြည့်တာတဲ့တရားဘယ်နှပါး၅ပါးသရာသီလသုတသာဂပညာတတ္တာဆိုတာယုံကြည်တာကိုပြောတာတတ္တာကဘာလဲယုံကြည်တာကိုပြောတာတရားတရားရှိရမယ်နောက်နံပါတ်1ကသီလရှိရမယ်တဲ့ဘာရှိရမယ်သီလရှိရအေးသီလရှိရမယ်ဆိုတော့တို့သူတော်စင်များသီလထဲမှာအခုအဲ၅ပါးသီလမရှိဘူးလားရှိအဲ့ဒီ၅ပါးသီလမှာကြီးလိုက်လို့ရှင်ရင်ယောက်ျားလေးကနေပြီးတော့မိန်းကလေးဘဝကိုတော်တော်ပြောင်းသွားစေတဲ့နေရာမှာတော့
ဲ့ဒီမှာကာမိတုမိစ္ဆာသာရကံကတော်တော်ကိုအရေးကြီးပါကံလေကာမိတုမိစ္ဆာသာရကံအဲကာမိတုမိစ္ဆာသာရကံဆိုတာသူတစ်ပါးရဲ့သာမယားကိုဖျက်ဆီးတာအဲ့ဒါမျိုးဖျက်ဆီးတယ်ဆိုရင်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်မျိုးကြတော့ယောက်ျားလေးဘဝနောက်ဘဝကိုရရင်တောင်မှယောက်ျားလေးမဖြစ်တော့ဘူးဖြစ်နေတယ်ဘာမဖြစ်တော့ယောက်ျားလေးမဖြစ်အခုတို့သူတော်စင်များယောက်ျားလေးဖြစ်ပေမဲ့နွဲ့နွဲ့နောင်နောင်နေမရှိဘူးလားအဲနွဲ့နွဲ့နောင်နောင်နေဖြစ်ကုန်ကြတာအဲယောက်ျားလေးဖြစ်ပေမဲ့တို့သူတော်စင်များအခုနိုင်ငံတကာသွားပြီးခွတ်စိတ်ပြုပြင်ကြတာသူစိတ်ကမိန်ကလေးစိတ်ပဲဖြစ်နေပြီးတော့မိန်ကလေးပဲသူကဖြစ်ချင်နေတာဒါပေမဲ့ဒီဘဝမှာယောက်ျားလေးလာပြီးတော့အဲဖြစ်တယ်ဒါပေမဲ့ယောက်ျားလေးပုံစံမျိုးတိုင်းမဟုတ်တော့ဘူးဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးအဲ့ဒီဘဝကိုရောက်သွားတာကာမိတုမိစ္ဆာသာရအားကြီးလေလေတို့သူတော်စင်များအဲ့ဒီဘဝတွေပို့ပြီးတော့များလာလေလေဖြစ်လိမ့်မယ်တဲ့အဲ့ဒါကြောင့်တို့သူတော်စင်တို့တတိထားဖို့လိုသလားမလိုဘူးလားအဲတတိထားဖို့လိုအပ်တယ်လောကမှာခုအဲ့ဒီပြဿနာတွေကာမဂုဏ်ပြဿနာတော်တော်ကိုတက်လာကြတာတွေမရှိဘူးလားမြို့မှာလည်းပဲဒီပြဿနာတော်မှာလည်းဒီပြဿနာအဲအတိုင်းဝိုင်းအစုံမှာဒီပြဿနာတွေတက်ကြအဲ့ဒါကြောင့်မို့စီကံစီကံဆိုတာတခြားလူကတော့ပြောလို့ဆိုလို့ပဲရကိုယ်ပိုင်စီကံထားပြီးတော့ကိုဘဝနဲ့ကိုနေဖို့လိုသလားမလိုဘူးလားလိုတယ်အဲကိုဘဝကိုစီကံနဲ့ကောင်းနေတဲ့ပုဂ္ဂိုလ်ဒီဘယ်နေရာပဲရောက်ရောက်ဘယ်နေရာမှာနေရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်ကစီနဲ့ကန်းနဲ့မိဘရဲ့ရှိမှလည်းပဲစီနဲ့ကန်းနဲ့မိဘမရှိတဲ့နေရာသွားပြီးတော့နေရလဲစီနဲ့ကန်းနဲ့တခါတလေကျောင်းသားဘဝငယ်တုန်းကမိဘရဲ့ရင်ွယ်မှာနေပြီးတော့ကျောင်းတက်ရအဲနောက်ပိုင်းအတန်းကြီးကြီးသွားတဲ့အခါတက္ကသိုလ်တွေကောလိပ်တွေရောက်သွားတော့မိဘနောက်ကလိုက်နိုင်သေးလားမလိုက်နိုင်တော့အဲ့ဒီနေရာမျိုးတွေဆိုတိတအဆောင်ငါးပြီးနေကြတာတွေဖြစ်အဲ့ဒီနေရာမျိုးတွေကိုရောက်သွားရင်ထိမ့်သိမ့်သိမ့်သိမ့်မှမနေတတ်ရင်ပညာပါမလာပဲနဲ့တို့သူတော်စင်များဘဝပြည့်စည်သွားတာတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးတွေဒီခေတ်ထဲမှာဒုနဲ့ဒီအများကြီးတို့သူတော်စင်များဖြစ်ကုန်တာဖြစ်တဲ့အတွက်ကြောင့်မို့တတ်နိုင်သမျှကိုယ့်ဘဝလေးကိုထိမ့်သိမ့်သိမ့်သိမ့်နဲ့အဲနေတတ်ထိုင်တတ်ဖို့တို့သူတော်စင်တို့အိမ်အောင်မပြူပါဘူးမို့အိမ်အောင်ကအချိန်ကျရင်ပြူလို့ရပြုတ်ချိန်မတန်မင်းနဲ့အိမ်အောင်ပြုတ်ထားလိုက်လို့ရှိရင်အဲ့ဒီအိမ်အောင်ကိုထိမ့်သိမ့်နိုင်တဲ့စွမ်းအားလည်းမရှိဘူးမွေးလာတဲ့သားသမီးတွေလည်းခေါင်းထဲမှာဘာမှမရှိဘူးဒီကလေးကိုဘယ်လိုပြုစုပြောထောင်ရမလဲငါတဲ့တော်တဲ့သားသမီးဖြစ်အောင်ငါဘယ်လိုထားမလဲဘယ်လိုပြုစုမလဲဆိုတာလည်းမရှိအဲ့ဒါမျိုးဖြစ်ပြီးတော့တို့သူတော်စင်တို့ငငယ်ရွယ်ရွယ်အချိန်မကြခင်မှာအိမ်အောင်မကြဖို့လိုတာပေါ့ဟုတ်တယ်မို့လားနော်အဲကိုဘဝလေးကိုထူထူထောင်ထောင်ရှိမှနေနိုင်ထိုင်နိုင်ဖြစ်မှအိမ်အောင်တစ်ခုကိုထူထောင်နိုင်တဲ့စွမ်းအားကိုချရောက်ပေါ်ကိုရက်တည်ပြီးတော့ဖြည့်ရှင်းနိုင်တဲ့အဆင့်ကိုရောက်မှတို့သူတော်စင်တို့အိမ်အောင်ပြုတ်ပြီးတော့ဘဝကိုလျှောက်လန်းရင်ကိုနဲ့လက်တွဲပေါ်ဖြစ်တဲ့ပုဂ္ဂိုလ်လည်းစိတ်မဆင်းရဲရအဲ့ဒါမျိုးမဟုတ်ဘဲနဲ့စိတ်အလိုကိုလိုက်ပြီးတော့အိမ်အောင်ပြုတ်ထားရင်ဒုက္ခဒုက္ခတွေကချမ်းသာရတာကနည်းနည်းဆင်းရဲရတာကပိုမများဘူးလားညာအဲအဲ့ဒါကြောင့်မို့မိန်းကလေးဘဝကနေယောက်ျားလေးဘဝကိုသွားခြင်းနဲ့ဆိုရင်ဘာလုပ်ပေးရဆုတောင်းရမယ်ပြီးရင်တရား၅ပါးလက်ကင်ထားရတရားဘယ်နှပါး၅ပါးသရာယေသီလယေစာကဟောသုတ္တယေစာကယေပညာယေသရာကယုံကြည်တာနော်သီလကကိုခြင်းတရားကောင်းအောင်နေတာသုတ္တကဘုသုတ္တသီးပူးတာသုတ္တကဘာလုပ်တာအဲဘုသုတ္တသီးပူးတာစာကကတက်နေတယ်မြပြီးတာကန်းတာစွန့်ကြဲတာလေးတွေလုပ်အဲအဲ့ဒီဟာကိုစာကနောက်စဉ်းစားဆင်ခြင်တာကဘာလဲပညာအဲ့ဒီတရား၅ပါးလက်ကင်ထားပြီးတော့တို့သူတော်စင်များဘဝကိုအဲမိန်းကလေးဘဝကနေယောက်ျားလေးဘဝကိုသွားလို့ရတယ်အဲ့လိုဆိုတော့ဒီနန်းလေးမှာညဉ့်ညခုံကြတာတွေရှိတယ်ရှင်မယားမိန်းကလေးကမြတ်တာလားယောက်ျားလေးကမြတ်တာလားဒါမျိုးပြောတာတွေမရှိဘူးလားရှိအဲဒီနေရာလေးမှာချို့ယောက်ျားလေးတွေထင်းနေတာကယောက်ျားလေးဘဝရလိုက်ရင်ငါတော့မြင့်တဲ့ဘဝမြတ်တဲ့ဘဝလို့ဒီတိုင်ကိုကိုကိုထင်တာရှိတယ်ပေါ့ဒါပေမဲ့စပေကတော့ညင်ညင်းမြတ်ခြင်းကိုတရားနှစ်ပါးနဲ့ဆုံးဖြတ်တရားဘယ်နှပါးနှစ်ပါးနဲ့နော်သီလရှိရင်မြတ်တယ်ပညာရှိရင်မြတ်တယ်ပြောကြည့်ပါသီလရှိရင်မြတ်တယ်ပညာရှိရင်မြတ်တယ်တရားဘယ်နှပါးနှစ်ပါးကိုကိုကိုသီလကောင်းနေရင်မင်းကလေးဖြစ်ပေမဲ့မြင့်မြတ်တဲ့ဘဝပဲကိုကိုကိုပညာအားကောင်းနေရင်တို့သူတော်စင်များပညာဆိုတာတန်းကြောင်းနေလိုက်ထားလို့အဲ့ဒီပညာမျိုးဒီလိုပညာတွေကြီးတဲ့ပြောတာမဟုတ်ဘူးစဖတ်ထားပြီးတော့အတိတရားနဲ့ဒါကကောင်းတယ်ဒါကသိုးတယ်ကံကံရဲ့အကျိုးကိုနားလည်နေတဲ့ပညာအဲ့ဒီပညာမျိုးတွေရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါရှိနေရင်ဒ
တဖြည်းဖြည်းနဲ့အဲ့ဒီတဲ့ပုံမြင့်တဲ့ပညာတွေရှိနေရင်အဲ့ဒီပုဂ္ဂိုလ်တွေကမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲတဲ့အဲ့ဒါကြောင့်မိန်းကလေးနဲ့ယောက်ျားလေးမြင့်နာမြတ်တာကိုသတ်မှတ်တဲ့အပိုင်းမှာတရားဘယ်နှပါးနဲ့နှစ်ပါးနဲ့ဘာနဲ့ဘာနဲ့လဲသီလရဲ့ပညာရဲ့ကြည့်ကြည့်ပါသီလရဲ့ပညာရဲ့အဲ့ဒီတရားတွေရှိနေရင်အဲ့ဒီပုဂ္ဂိုလ်ကမြင့်မြတ်တဲ့ဘဝပါပဲတဲ့အဲအဲ့ဒါကြောင့်မို့တို့သူတော်စင်များအခုဦးဇနုဖရာလောင်းကတော့ญาติขันธ์ปีติก็หนีไปแล้วนอกป้ายมาเนาะอมยุทมีบวชญาติล่ะไม่ย่าတော့ဘူးလို့တထက်ချက်မှတ်ရเออไอ้นั้นလေးมาโดตุรโรสินเหมียนอกก็ไล่ไปတော့ต้วยปีบารมีဖြည့်တယ်คนน่ะတော့ငါเนาะဒီตุเมราရှင်ยติบวชก็ตูเนี่ยต้วยပြီးတော့ไอ้มาจาบั้นดูได้ปုံนี้ดิต้วยรู้ได้มั้ยล่ะเออไอ้อะก็ตุเมตตานอกป้ายมายะตอเรียဖြစ်ลาได้อมยุทมีဘုသူဖြစ်လာလဲရတော်ရရာဖြစ်လာတဲ့အမျိုးသမီးအဲ့ဒီနန်းလေးမှာပန်းလေးနဲ့နော်ကြာပန်းလေးတွေနဲ့ဆူတောင်းကြတဲ့အပိုင်းရှိအဲအဲ့ဒီအမျိုးသမီးကကြတော့တချို့ကထင်းနေတာကဒီဘဝကနေပြီးတော့နော်လေးတင်ချင်တဲ့ကဘာတသိန်းလုံးဖျားလောင်းရဲ့ဇနီးမယားအဖြစ်နဲ့ပဲနောက်ကအကုန်လိုက်ပြီးဖြစ်နေတယ်လို့ဒီလိုထင်ကြတယ်တဲ့အဲ့ဒါမျိုးမဟုတ်ဘူးဖြစ်တဲ့ဘဝမှာဖြစ်ပြီးတော့မဖြစ်တဲ့ဘဝတွေလည်းအများကြီးပဲဖြစ်တဲ့ဘဝကနေပြီးတော့မဖြစ်တဲ့ဘဝကပုံများတယ်တဲ့အဲအဲ့ဒါကြောင့်မို့တို့သူတော်စင်များကိုဖရာရဲ့အကြောင်းလေးတွေတော်သိသိဖို့လိုသလားမလိုဘူးလားလိုအပ်တယ်အဲ့ဒါကြောင့်မို့စုပေါင်းရင်ဖရာလောင်းရဲ့အင်္ဂါဘယ်နှပါးလဲ7ပါးနော်ပြန်ပြောကြည့်ပါအောင်ဗါတယ်လေလူသားစင်စစ်ဖြစ်ရမယ်ယောက်ျားစင်စစ်ဖြစ်ရမယ်ယန္တာဖြစ်နိုင်လောက်တဲ့အရေးအသွေးရှိရမယ်သက်တော်တင်ကြဖရာကိုဖုတွေ့ဘူးရမယ်ယတိယဟံဖြစ်ရမယ်သံတမာပတ်ရရှိရမယ်အသက်ကိုစွန့်ပြီးတော့လှုပ်တဲ့ထူးခြားတဲ့ကုသိုလ်ရှိရမယ်အဲဖရာဖြစ်ခြင်းနဲ့သန္တာရှိရမယ်တဲ့ပေါင်းရင်ဘယ်နှပါးအဲ့ဒီ7ပါးနဲ့ညီမနိယတဗျာဒိတ်နော်ဖရာဖြစ်လိမ့်မယ်ဆိုတဲ့စကားကိုဖျားကျင်တပါးရဲ့ထံကနေသူရမှာတဲ့အဲ့ဒါကြောင့်မို့အဲ့ဒါကိုတို့သူတော်စင်များဖျားလောင်းအင်္ဂါလို့ပြောတာဗာအင်္ဂါတဲ့လေဖျားလောင်းအင်္ဂါကဲအဲ့ဒီဘဝကိုရောက်သွားပြီဆိုလို့ရှိရင်တော့ဖျားလောင်းမဖြစ်တော့တဲ့နေရာဒေသနော်မဖြစ်တော့တဲ့ဘဝ17ပါးရှိတယ်တဲ့ဘယ်နှပါးရှိလဲ17ပါးအဲ့ဒီဘဝတွေကိုဖျားလောင်းနေရောက်ရိုးထုံးစံမရှိတော့ဘူးအဲ့ဒါဗာလည်းပြောရင်ပဋိသင်္ဍေကလေးကနော်မျက်စိကန်းလာတဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးတဲ့မျက်စိကန်းတဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးပြောကြည့်ပါမျက်စိကန်းတဲ့ပုဂ္ဂိုလ်မဖြစ်တော့ပဋိသင်္ဍေကလေးကတချို့မျက်စိကွဲလာတာမရှိဘူးလားမွေးလာတယ်အကန့်လေးပဲမွေးလာတယ်မျက်စိပါမလားအဲ့ဒီဘဝမျိုးကိုဖရာလောင်းတို့ဟာရောက်ရိုးထုံးစံရှိသေးလားမရှိတော့ဘယ်ချိန်ကနေစပြီးတော့ဓာတ်ဒိတ်ခံပြီးတဲ့နောက်ပိုင်းလေးတင်ချီနဲ့ကဘာတသိန်းကြွကြည့်ပါဗျာဒိတ်ခံပြီးတဲ့နောက်ပိုင်းလေးတင်ချီနဲ့ကဘာတသိန်းမှာအဲပဋိသင်္ဍေကကန်းလာတဲ့မျက်စိကန်းတဲ့ပုဂ္ဂိုလ်မျိုးဖြစ်သေးလားမဖြစ်တော့ဘူးတဲ့နောက်နံပါတ်2ကကြတော့ပဋိသင်္ဍေကလေးကနော်ကန်းလာတဲ့ဟိုနာမကြားတဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးတဲ့မျက်စိမမြင်တဲ့ပုဂ္ဂိုလ်မဖြစ်ဘူးနာမကြားတဲ့ပုဂ္ဂိုလ်မဖြစ်ဘူးပြောကြည့်ပါမျက်စိမမြင်တဲ့ပုဂ္ဂိုလ်မဖြစ်ဘူးနားမကြားတဲ့ပုဂ္ဂိုလ်မဖြစ်ဘူးဘယ်ချိန်ကနေလဲပဋိသင်္ဍေကနေပြီးတော့ပါလာတဲ့မျက်စိကန်းသူပဋိသင်္ဍေကနေပါလာခဲ့တဲ့နားမကြားရတဲ့ပုဂ္ဂိုလ်ဆိုတာဖျားလောင်းတော့မှဖြေရိုးထုံးစံရှိလားမရှိဘူးကဲနောက်တစ်ခုကယူသွတ်တဲ့ပုဂ္ဂိုလ်မဖြစ်ဘူးလေဗါတယ်လေယူသွတ်တဲ့ပုဂ္ဂိုလ်မဖြစ်ဘူးအေးဖျားလောင်းဓာရိတ်ကိုခံပြီးတဲ့ပုဂ္ဂိုလ်ဟာလေးတင်ချင်တဲ့ကဘာတသိန်းကာလဘဝနေရတဲ့ဘဝတစ်လျှောက်လုံးမှာဘယ်တော်ဝါပဲဖြစ်ဖြစ်ဘယ်ဘဝကိုပဲရောက်ရောက်ယူတယ်ဆိုတာမရှိဘူးတဲ့ဘာဆိုတာမရှိဘူးယူတယ်ဆိုတာမရှိဘူးကဲပေါင်းရင်ဘယ်နှပါးရဘယ်နှပါးလဲ3ပါးရပြောကြည့်ပါမျက်စိမမြင်တဲ့ပုဂ္ဂိုလ်မဖြစ်ဘူးနားမကြားတဲ့ပုဂ္ဂိုလ်မဖြစ်ဘူးယူသွတ်တဲ့ပုဂ္ဂိုလ်မဖြစ်ဘူးကဲနောက်တစ်ခုကစကားဆွန့်အားတဲ့ပုဂ္ဂိုလ်မဖြစ်ဘူးတဲ့ဗါတယ်လေစကားဆွန့်အားတဲ့ပုဂ္ဂိုလ်မဖြစ်ဘူးတို့သူတော်စင်များလောကထဲမှာတစ်ခါတလေစကားမပြီးတာတွေမရှိဘူးလားစကားမပြီးတာစကားကိုပြီးအောင်
မပြောနိုင်ဘူးအတန်ဒီမကွဲတော့ဘူးအဲ့ဒါမျိုးဖြစ်ပြီးတော့စကားမပြီးမသားနဲ့သူ့လိုကိုလိုသမားကတော့ဒုသူတော်စင်များဖြစ်နိုင်တယ်အထူးအဖြစ်ဘယ်လိုပုဂ္ဂိုလ်မျိုးတွေစကားမပြီးဖြစ်တယ်လဲလို့ပြောရင်ဘဝတန်တရာမှာဒုသူတော်စင်များလိန်ငယ်ညာခဲ့ရင်လဲစကားမပြီးဘူးတဲ့ဘာလဲလဲလိန်ငယ်ညာခဲ့ရင်လဲအဲလိန်ငယ်ညာခဲ့လို့ရှိရင်စကားမပြီးဖြစ်တယ်တဲ့အဲ့ဒါလိန်နဲ့ညာတဲ့အများလေးလေးအဲ့ဒီပုဂ္ဂိုလ်ကစကားမပြီးနော်နောက်ဘဝဘဝမှာသွားပြီးတော့အဲဖြစ်တတ်တယ်အဲ့ဒါကြောင့်တတိထားဖို့လိုသလားမလိုဘူးလားအဲတတိထားဖို့လိုအပ်တယ်ပေါ့နော်အဲအဲ့ဒါစကားဆွန့်အားတဲ့ပုဂ္ဂိုလ်မဖြစ်ဘူးတဲ့ကဲပေါင်းရင်ဘယ်နှပါရတော့ဒေဘာယကဲနောက်တစ်ခုကခြေလက်အင်ကဆွန့်တဲ့ပုဂ္ဂိုလ်မဖြစ်ဘူးတဲ့ပြောကြည့်ပါခြေလက်အင်ကဆွန့်တဲ့ပုဂ္ဂိုလ်မဖြစ်ဘူးခြေောက်ကိုဒီရုတ်တိုက်သွားရတာမျိုးဆွန့်တာမျိုးခြေတို့လက်တို့မကောင်းတာမျိုးအဲ့ဒီပုံစံမျိုးဘဝမျိုးကိုဖရာလောင်းတို့ကရောက်ရိုးထုံးစံရှိလားမရှိဘူးတဲ့ကဲပေါင်းရင်ဘယ်နှမျိုးရသွားငါးမျိုးရကြောကြည့်ပါအောင်ဗါတယ်လေမျက်စိကန်းတဲ့ဘဝကိုမရဘူးရုတ်တုတ်တဲ့ဘဝမရဘူးစကားဆွန့်တဲ့ဘဝကိုမရဘူးခြေလက်ဆုံးတဲ့ဘဝကိုမရဘူးတဲ့ပေါင်းရင်ဘယ်နှမျိုး၅မျိုးရကဲနောက်တစ်ခုကကျတော့လူရိုင်းမဖြစ်ဘူးတဲ့ဗါတယ်လေလူရိုင်းမဖြစ်ဘူးတို့သူတော်စင်များလူရိုင်းဆိုတာဒေသဟိုးအဝေးကြီးတွေမှာနေကြရတဲ့ပုဂ္ဂိုလ်အသွန်အဖျားဒေသတွေမှာနေကြရတဲ့ပုဂ္ဂိုလ်တချို့ဆိုအဝိသမဝိတာမျိုးတို့ဒါမျိုးတွေမရှိဘူးလားရှိအခုနိုင်ငံတကာမှာလည်းပဲအဲ့ဒါမျိုးတွေရှိသေးတယ်နော်နိုင်ငံတကာဆိုဥစဉ်လုံးနဲ့ရှိနေတယ်အင်ဒိုနီးရှားမှာကကျွန်းဆွယ်တစ်ခုမှနေကြတဲ့ပုဂ္ဂိုလ်တွေအခုချိန်ဒီအဝိဇ္ဇာမရှိကြအောင်နော်အဝိဇ္ဇာမဝေးကြအောင်လူလေးတွေကလည်းအသေးလေးတွေဖြစ်ပြီးတော့အဲတချို့လည်းပဲ3ပေလောက်2ပေလောက်အဲ့လောက်လေးတွေဖြစ်ပြီးတော့တော်ကြီးတဲမှာပဲနေကြတာမျိုးနွယ်စုကုံကန်နီးနေပေါ့နော်သူတို့မျိုးနွယ်တိတ်ပြီးတော့မကြံကြတော့အဲအဲ့ဒါမျိုးလူရိုင်းဘဝမျိုးကိုဖျားလောင်းတော့ဖြေရိုးထုံးစံရှိလားမရှိဘူးတဲ့အဲ့ဒါကြောင့်မို့လူရိုင်းမဖြစ်ဘူးတဲ့ဘာမဖြစ်ဘူးလူရိုင်းမဖြစ်ဘူးကဲနောက်တစ်ခုကကျွန်မရဲ့ဝမ်းမှာပဋိတန်နေမနေဘူးတဲ့ဘာလဲလဲကျွန်မရဲ့ဝမ်းမှာပဋိတန်နေမနေဘူးအဲကျွန်မရဲ့ဝမ်းမှာပဋိတန်နေနေတယ်ဆိုတာမရှိဘူးတဲ့သူတော်ဘာရဲ့အဲနေရဒေသတွေမှာသွားပြီးတော့ကျွန်အဖြစ်နဲ့နော်ငကတော့က slavery system တွေရှိတယ်နော်ကျွန်စနစ်တွေရှိတယ်အဲ့ဒီကျွန်းစနစ်မျိုးနဲ့ဒုသူတော်စင်များကျွန်းစနစ်စာအုပ်တွေကိုဖတ်ဘူးလို့ရှိရင်ကျွန်းစနစ်ကအလွန်ကြောက်စရာကောင်းတယ်နော်အဲဟိုနိုင်ငံတကာမှာအခုအမေရိကန်တို့ဆိုရင်လည်းငကတော့ကကျွန်းစနစ်တွေရှိကြဘူးလေလူတွေကိုကျွန်းလို့ရောင်းစားကြတာနော်ရောင်းစားလိုက်လို့တယောက်ကဝယ်သွားတယ်ကိုယ့်အိမ်မှာရှိတဲ့လူနဲ့အိမ်အောင်ခြားထားပေးတယ်အဲ့ဒါမျိုးခြားထားပေးပြီးတော့ကျွန်းကျွန်းချင်းရတဲ့ကလေးကိုကျွန်းမိဘကမပိုင်ဘူးနော်မပိုင်မဲနဲ့ဘယ်သူကပဲပိုင်လဲအိမ်ရှင်ကပဲပိုင်ပြီးတော့အဲ့ဒီကလေးလေးတွေကိုတရိတ်ဆန်တွေလိုထုတ်ရောင်းပြတယ်နော်နဘေးတွေထုတ်ရောင်းပြီးတော့အဲ့ဒီစနစ်နဲ့သွားတာအဲ့ဒါကိုအများကနေဝိုင်းပြီးတော့တော်လန်ခဲ့ကြလို့ဒီ slavery system တွေကပျောက်ပြီးတော့ကျွန်းစနစ်တွေကပျောက်ကုန်တာငကတော့ကတော်တော်ကိုအဲ့ဒီစနစ်တွေကထွန်းကားတယ်ကြောက်စရာအလွန်ကောင်းတယ်ဒီဘက်ကအိန္ဒိယနိုင်ငံမှာလည်းကျွန်းစနစ်တွေထွန်းကားဘူးတယ်နော်အဲအဲ့ဒီစနစ်တွေရှိတယ်အဲ့ဒါကြောင့်ကျွန်မရဲ့ဝမ်းမှာပဋိတန်နေမနေဘူးတဲ့ပြောကြည့်ပါဦးကျွန်မရဲ့ဝမ်းမှာပဋိတန်နေမနေရဘူးကဲပေါင်းရင်ဘယ်နှပါးရသွားဘယ်နှပါးလဲခုနှစ်ပါးရသွားကဲပြောကြည့်ပါဦးဗါတယ်လေမျက်စိကန်းတဲ့ဘဝကိုမရဘူးနားမကြားတဲ့ဘဝကိုမရဘူးယူသွတ်တဲ့ဘဝကိုမရဘူးစကားဆွန့်တဲ့ဘဝကိုမရဘူးခြေလက်ဆွန့်တဲ့ဘဝကိုမရဘူးလူရိုင်းဘဝမနေရဘူးကျွန်မရဲ့ဝမ်းမှာပဋိတန်နေမနေရဘူးတဲ့ကဲနောက်တစ်ခုကနိယတမိစ္ဆာဒိဋ္ဌိမဖြစ်ဘူးတဲ့ပြောကြည့်ပါနိယတမိစ္ဆာဒိဋ္ဌိမဖြစ်ဘူးဆိုတော့နော်ဟိုသူတော်ဘာချေချွတ်လို့မရတဲ့အယူမှားသူပြောကြည့်ပါသူတော်ဘာချေချွတ်လို့မရတဲ့အယူမှားသူအယူတော့မှားနေတာဘယ်သူမှချေချွတ်လို့ကိုမရအောင်စွဲနေတာအဲ့ဒီလိုပုံပုံမျိုးဖရာလောင်းတို့ကဖြေရုံးထုံးစံရှိလားမရှိဘူးတဲ့ကဲပေါင်းရင်ဘယ်နှပါးရသွားရှစ်ပါးရကဲနောက်တစ်ခုကကြတော့လိန်မပြောင်းတော့ဘူးတဲ့ဘာမပြောင်းတော့လိန်မပြောင်းတော့အမျိုးသားဘဝကနေနောက်ထပ်လိန်တစ်ခုပေါ့အမျိုးသမီး
မဖြစ်တော့ဘူးလို့ပြောကြတာလိမ်မပြောင်းတော့ဘူးတဲ့ဘာမပြောင်းတော့ဘူးလိမ်မပြောင်းတော့တစ်ချောက်လုံးဘာဘဝပဲရသွားယောက်ျားလေးဘဝပဲဖြစ်လျာဘဝမှာနော်ယောက်ျားလေးဘဝနော်အထီးတော်ဝါပဲတစ်ချောက်လုံးမှာဖြစ်သွားတယ်တဲ့ကဲအဲ့ဒါပေါင်းရင်ဘယ်နှပါရသွားလဲကဲနောက်တစ်ပါးကကြတော့အာနန္တရိယကံကိုမလွန်ကျူးတော့ဘူးတဲ့ပြောကြည့်ပါအာနန္တရိယကံကိုမလွန်ကျူးတော့အဲဆိုလိုချင်တာကကံကြီး၅ပါးကိုမလွန်ကျူးတော့ဘူးတဲ့ပြောကြည့်ပါကံကြီး၅ပါးကိုမလွန်ကျူးတော့အဲကံကြီး၅ပါးကိုမလွန်ကျူးတော့ဘူးဆိုတာကအမေကိုတတ်တဲ့ကံမလွန်ကျူးတော့ဘူးတဲ့ဘာလဲလဲအမေကိုတတ်တဲ့ကံမလွန်ကျူးတော့ဘူးနောက်တစ်ခုကအဖေကိုတတ်တဲ့ကံမလွန်ကျူးတော့ဘူးဘာလဲလဲအဖေကိုတတ်တဲ့ကံမလွန်ကျူးတော့ဘူးဘယ်နှပါလဲနှစ်ပါးရအမေကိုတတ်တဲ့ကံရဲ့အဖေကိုတတ်တဲ့ကံနောက်ယဟန္တာကိုတတ်တဲ့ကံမလွန်ကျူးတော့ဘူးတဲ့ဘာလဲလဲယဟန္တာကိုတတ်တဲ့ကံမလွန်ကျူးတော့ဘူးအဲယန္တာဖြစ်တဲ့ပုဂ္ဂိုလ်ကိုတတ်ဖြတ်တဲ့ကံမျိုးမလွန်ကျူးတော့။နောက်ဖယားကိုသွေးသိမ့်တဲ့အောင်လုပ်တဲ့ကံမျိုးမလွန်ကျူးတော့ဘူးတဲ့။ဘာလဲလဲ။ဖယားကိုသွေးသိမ့်တဲ့အောင်လုပ်တဲ့ကံမျိုးမလွန်ကျူးတော့ဘူး။ဘယ်နှမျိုးရ။အမေကိုတတ်တဲ့ကံရဲ့အဖေကိုတတ်တဲ့ကံယန္တာကိုတတ်တဲ့ကံရဲ့ဖယားကိုသွေးသိမ့်တဲ့အောင်လုပ်တဲ့ကံရဲ့ကဲနောက်တစ်ခုကတန်ငါကိုဂိုင်းခွဲတဲ့ကံတဲ့။ဘာလဲလဲ။တန်ငါကိုဂိုင်းခွဲတဲ့ကံเออพุ่งญีนั้นนี่ตะบ้าเนี่ยตะบ้าไม่เตะอ๋อโหบัดตะမျိုးပြောဒီဘက်တမျိုးပြောအဲ့ဒါမျိုးလုတ်ပြီးတော့ဂိုင်းခွဲတဲ့အဲ့ဒီကံမျိုးကိုအဲဖရာလောင်းတို့ဟာလွန်ကျူးရုံထုံးစံမရှိတော့ဘူးတဲ့အဲ့ဒါကိုအာနန္တရိယကံပြောကြည့်ပါအာနန္တရိယကံအဲအာနန္တရိယကံဆိုတာကကြားထဲမှာအကြာအလက်မရှိပဲနဲ့သူကငရေကိုအဝီစီးကိုတက်ရရောက်တာနော်အဲငရဲကိုကြာတာပေါ့အကြာအလက်မရှိပဲနဲ့ငရဲကိုတက်ရရောက်လို့သူ့ကိုအာနန္တရိယဘာလဲလဲအာနန္တရိယအဲအာနန္တရိယကအဲ့ဒီကံမျိုးကိုလွန်ကျူးတာမရှိတော့ဘူးတဲ့တို့သူတော်စင်များကိုသားသမီးလေးတွေကိုလည်းစနစ်တကျနဲ့နော်အဲပြည့်စုံပြောထောင်မှုလို့တဲ့ခုနော်အဲဗနတန်းကလေးတုံးဆိုတော့အသက်ကကလေးက6နှစ်နော်6နှစ်ပဲရှိသေးတာနော်6နှစ်ပဲရှိသေးတဲ့ဟာကအခုတရုတ်ပြည်မှာเนาะဖြစ်ထတာဟိုတလောကမှာဖြစ်တာမကြသေးဘူးအမေဖြစ်တဲ့ပုဂ္ဂိုလ်ကသားကိုဆုံးမတာเนาะသားကိုဆုံးမတာရိုက်ပြီးတော့ဆုံးမတာရိုက်ပြီးဆုံးမတော့အဲ့ဒီသားကသူ့ကိုရိုက်ဆုံးမရမလားဆိုပြီးတော့အဲ့ဒီကလေးကပဲအမေကိုဓာတ်နဲ့ပြန်ထိုးပြတယ်เนาะဓာတ်နဲ့ပြန်ထိုးပြပြီးတော့အမေပွဲချင်းပြီးဆုံးတာအဲ့ဒီကလေးအရွယ်နဲ့အဲ့ဒါမျိုးဖြစ်သွားတာရှိတယ်တို့သူတော်စင်များအဲ့ဒါကြောင့်မို့ရည်ကြည်သလားမကြည်ဘူးလားကြည့်ကြည့်တယ်အဲစနစ်တကျနဲ့တို့သူတော်စင်တို့ပြုစုပြောထောင်တတ်ဖို့လိုတယ်ပေါ့ဒီခေတ်ကအဲ့ဒီမိဘချင်းဖြစ်တဲ့ပြဿနာတွေတော်တော်ကိုများတယ်ဟိုနှန်းကဖြစ်ဒီနှန်းကဖြစ်ဟိုတလောကတတဖြစ်တဲ့ဟာတော့ဟိုလေးတကျော်ကျော်အားလုံးလည်းပဲသိနော်ဟိုလေးကျော်ကျော်ဖြစ်ပြီးတော့အဖေနဲ့သားနဲ့ဘလုံးမွဲသွားကြည့်ပြီးပြန်လာတော့ငင်းခုန်ပြန်လာကြပြီးတော့လမ်းနဲ့စကားများတာသားကနေပြီးတော့အဖေကိုဓာတ်နဲ့ထိုးပလိုက်လို့ပွဲချင်းပြီးသုံးသွားတာသိတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များအဲနားလည်ဖို့သိဖို့လိုတာပေါ့ဟုတ်တယ်မို့လားနော်ကိုသားသမီးလေးတွေကိုစနစ်တကျနဲ့ပြုစုပြောထောင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီကံကြီးတွေထိုက်သွားရင်တို့သူတော်စင်များကိုသားသမီးကိုချစ်ရမကြပဲနဲ့ကိုကနှစ်လိုက်တယ်လို့ဖြစ်သွားဟုတ်တယ်မို့လားနော်အဲ့ဒါကိုအာနန္တရိယကံတဲ့ဘာကံနဲ့လဲအာနန္တရိယကံအဲအဲ့ဒီကံကြီးတွေမထိုက်ရလေအောင်ကိုသားသမီးလေးတွေကိုရင်ရင်ကျေးကျေးဖြစ်အောင်အဲပြုစုပြောထောင်မှုအရေးကြီးတယ်ပေါ့အဲ့ဒါသူ့ပေါင်းရင်ဘယ်နှပါးရသွား10ပါးရသွားနော်ကဲနောက်တစ်ခုကကြတော့နူနာယောဂာတယ်မဖြစ်ဘူးတဲ့ဗါတယ်လေနူနာယောဂာတယ်မဖြစ်ဘူးလက်ပရိုစီပေါ့နော်အဲ့ဒီယောဂာတယ်မျိုးဘဝတန်တရာတစ်ချောင်းလုံးမှာဖျားလောင်းနေတာဖြစ်ရိုးထုံးစံမရှိဘူးတဲ့လေးတင်ချေနဲ့ကဘာတသိန်းပါရမီဖြည့်နေတဲ့အဲ့ဒီကာလတွေမှာအဲ့ဒီလိုဘဝမျိုးရောက်သွားတယ်ဆိုတာမရှိဘူးတဲ့။နူနာယောဂာတဲ့မဖြစ်ဘူး။ပြောကြည့်ပါ။နူနာယောဂာတဲ့မဖြစ်ဘူး။ဘယ်နှပါးရ။ဆတပါးရ။ကဲနောက်တစ်ပါးကကြတော့တရိစ္ဆန်ဘဝကိုရောက်ရင်ငုံအောင်ငယ်တဲ့တရဝမဖြစ်ဘူးတဲ့။ပြောကြည့်ပါ။တရိစ္ဆန်ဘဝကိုရောက်ရင်ငုံအောင်ငယ်တဲ့တရဝမဖြစ်ဘူးတဲ့တို့သူတော်စင်များ
တိရိသံဘဝကိုရောက်ရင်လည်းပဲဦးဇင်းတို့ရဲ့ဖရာလောင်းမှာခေါင်းဆောင်ပဲဖြစ်တာများတယ်နော်ဥပမာအားဖြင့်ရှင်သေးဖြစ်လည်းပဲအဲ့ဒီထဲမှာခေါင်းဆောင်အဲဒီပြင်ဘဝမျိုးရရင်လည်းဆင်ပြည့်ရင်လည်းခေါင်းဆောင်ရှေ့ကနေဥဆောင်တဲ့ခေါင်းဆောင်မျိုးမြောက်ဖြစ်လည်းပဲခေါင်းဆောင်မျိုးပဲအဲ့ဒီလိုဘဝမျိုးတွေပဲကျင်လည်တယ်တဲ့အဲ့ဒါကြောင့်ပေါင်းရင်ဘယ်နှပါးရသွားဘယ်နှပါးလဲ12ပါးရသွားကဲနောက်တစ်ခုကကြတော့ပြိတ္တာဘဝမရောက်ဘူးတဲ့ဘာဘဝပြိတ္တာဘဝမရောက်ဘူးအဲပြိတ္တာဘဝမရောက်ဘူးဆိုတဲ့အပိုင်းမှာဘလို့ပြိတ္တာမျိုးတွေမဖြစ်တာလဲပြောတော့ခုတ်ပိပါဒဆိုတာရှိတယ်ခုတ်ပိပါတိကပြိတ္တာဆိုတာကအမြဲတမ်းဆာလောင်နေတဲ့ပြိတ္တာဘာလဲလဲအမြဲတမ်းဆာလောင်နေတဲ့ပြိတ္တာအဲ့ဒီပြိတ္တာမျိုးဘဝကိုဦးဇင်းတို့ဖရာလောင်ရောက်ရလားမရောက်ဘူးတဲ့နောက်နေသမတဏိကပြိတ္တာဆိုတာရှိတယ်ခန္ဓာကိုယ်တစ်ခုလုံးပူလောင်ပြီးတော့အမြဲတမ်းအော်ဟစ်ပြီးတော့နေရအဲ့ဒါမျိုးဖြစ်တဲ့ဘဝမျိုးအဲ့ဒါမျိုးခန္ဓာကိုယ်ပူလောင်ပြီးတော့နေရတဲ့နေသာမတဏိကကြိတ်တာမျိုးဘဝကိုမရောက်ဘူးတဲ့အဲနောက်ဘလိုဟာမျိုးမဖြစ်ဘူးလဲပြောတော့ကာလကင်သိကအတူရာမျိုးအတူရာဆိုတာကြိတ်တာအကြီးစားအတူရာကဘာလဲကြိတ်တာအကြီးစားကာလကင်သိကအဲအတူရာမျိုးကြတော့ဘလိုဟာမျိုးလဲပြောတော့ခန္ဓာကိုယ်ကအကြီးကြီးပဇက်ပေါက်ကသေးသေးလေးနဲ့တို့တို့စင်တို့ကြားဘူးတယ်မလားအဲစားစရာတွေအပုံလိုက်ထက်လိုက်ရှိလဲသူ့ပဇက်သေးကိုသွင်းလို့မရဘူးပဇက်ပေါက်ကသေးသေးခန္ဓာကိုယ်ကကြီးနေတယ်နော်အဲ့ဒီဘဝမျိုးကာလကင်သေးကအတူရာမျိုးမဖြစ်ဘူးတဲ့အဲ့ဒါကြောင့်မို့ခြုံပြောရင်တော့ပြိတ္တာဘဝမဖြစ်ဘူးပြောကြည့်ပါဦးပြိတ္တာဘဝမဖြစ်ဘူးကဲအလုံးပေါင်းရင်ဘယ်နှမျိုးရသွားကဲတစ်ခေါက်တော့ပြောကြည့်ပါဦးဘာလဲလဲမျက်စိကန်းတဲ့ဘဝမဖြစ်ဘူးနားကန်းတဲ့ဘဝမဖြစ်ဘူးယူသွတ်တဲ့ဘဝမဖြစ်ဘူးစကားဆွန့်တဲ့ဘဝမဖြစ်ဘူးခြေလက်အင်္ဂါဆွန့်တဲ့ဘဝမဖြစ်ဘူးလူရင်းဘဝကိုမဖြစ်ဘူးဘာဘဝလဲလဲကျွန်မရဲ့ဝမ်းမှာပဋိသင်နေမနေရဘူးနောက်နိယတမိစ္ဆာဒိဋ္ဌိနော်မျိုးမဖြစ်ဘူးနောက်တစ်ခုကလိမ်မပြောင်းဘူးအာနန္တရိယကံကိုမလွန်ကျူးဘူးနုနာယောဂာတဲ့မဖြစ်ဘူးတရိစ္ဆန်ဖြစ်ရရင်လေငုံအောင်ငယ်တဲ့တရားမျိုးမဖြစ်ဘူးနောက်ပြိတ္တဘဝကိုမဖြစ်ဘူးကဲနောက်တစ်ခုကကြတော့အဝီစိငရဲနဲ့လောကန္တရိငရဲကိုမကြဘူးတဲ့ပြောကြည့်ပါအဝီစိငရဲနဲ့လောကန္တရိငရဲကိုမကြဘူးတဲ့အဝိသိငရဲကတို့သူတော်စင်များအခုဒေဝရတ်တို့ရောက်သွားတာအဲ့ဒီငရဲကိုရောက်သွားတာနော်အဲဒေဝရတ်တို့မြေမြူသွားတာမရှိဘူးလားအဲ့ဒီမြေမြူရကနေပြီးတော့အဲ့ဒီအဝိသိငရဲကိုရောက်သွားဖယားလောင်းဘဝကိုရသွားပြီဆိုရင်နိယတဗျာရိတ်ရပြီးသွားပြီဆိုရင်အဲ့ဒီဘဝမျိုးကိုအဲလေးတင်ချင်တဲ့ကဘာတသိမ်းမှာအဝိသိငရဲတို့လောကန္တရငရဲတို့ကြာတာရှိသေးလားမရှိတော့ဘူးတဲ့ကဲပေါင်းရင်ဘယ်နှပါးရသွားကဲနောက်တစ်ပါးကြည့်ရင်မာနမဖြစ်တော့ဘူးတဲ့ဘာမဖြစ်တော့မာနမဖြစ်တော့တို့သူတော်စင်များဖျားကိုဖြစ်စည်းတဲ့မာနမရှိဘူးလားရှိတယ်အဲ့ဒီလိုဖြစ်လို့ဖြစ်စည်းမာနမျိုးနော်အဲ့ဒီမာနဘဝမျိုးကိုဘရောမှမရောက်တော့ဘူးတဲ့ကဲပေါင်းရင်ဘယ်နှပါးလဲ15ပါးကဲနောက်တစ်ခုကကြတော့ရူပမြန်မာတဲ့ကဘာမြန်မာတဲ့ကရူပမြန်မာတဲ့ကအတင်ညသက်မြန်မာပြောကြည့်ပါအတင်ညသက်မြန်မာသုဒ္ဓဝါဒမြန်မာပါတယ်လေသုဒ္ဓဝါဒမြန်မာအဲအဲ့ဒီရူပမြန်မာတဲ့ကအတင်ညသက်မြန်မာနဲ့သုဒ္ဓဝါဒမြန်မာမဖြစ်တော့ဘူးတဲ့အဲ့ဒီမြန်မာကြီးတွေကတက်တန်းနေအလွန်စီလွန်းလို့နော်အဲ့ဒီဘဝမျိုးကို तू ကမရောက်တော့နော်အဲအဲ့ဒီမြန်မာရူပမြန်မာတဲ့ကအတင်ညသက်မြန်မာနဲ့သုဒ္ဓဝါဒမြန်မာမဖြစ်ဘူးတဲ့ပြောကြည့်ပါရူပမြန်မာတဲ့ကအတင်ညသက်မြန်မာနဲ့သုဒ္ဓဝါဒမြန်မာမဖြစ်ဘူးကဲနောက်တစ်ခုကကြတော့အရူပမြန်မာမဖြစ်ဘူးတဲ့ဘာလဲလဲအရူပမြန်မာမဖြစ်ဘူးအဲအရူပမြန်မာဆိုရူပဇံကိုရပြီးတော့နောက်တစ်ဆင့်တက်လိုက်လို့အရူပဇံနံကြီးတဲ့တိတံဖြစ်တဲ့ပြမာတွေအဲ့ဒီပြမာမျိုးမဖြစ်တော့ဘူးတဲ့ကဲပေါင်းရင်ဘယ်နှပါးရတော့18ပါးဘယ်နှပါးလဲ18ပါးနောက်တစ်ခုကဒီစัจ java လာကနေအခြားစัจ java လာမှာသွားပြီးမဖြစ်တော့ဘူးတဲ့ဘာလဲလဲ
ီစัจ java လာကနေအခြားစัจ java လာမှာသွားပြီးတော့ဖြည့်ယူထုံးနိုင်ရှိလားမရှိတော့အဲ့ဒါသူ့ပေါင်းရင်ဒုသူတော်စင်များဘဏ္ဍပါ17ပါတဲ့အဲ့ဒီ17ပါတော့ဘဝတွေကိုဦးဇင်းတို့ရဲ့ဖျားလောင်းဟာနော်၄တင်ချင်းနဲ့ကဘာတသိမ်းမှာသွားပြီးဖြည့်ယူထုံးနိုင်ရှိလားမရှိဘူးတဲ့အဲ့ဒါကြောင့်မို့ဒုသူတော်စင်များအဲနားလေသဘောပေါက်ပြီတော့ဒါဘာသာရေးဘုသူတ္တလေးတွေပေါ့နော်အာမင်းတို့ဖခင်ကအကံဘဝမှာဘလို့ဖြစ်တယ်ဘာဖြစ်တယ်လာပြောလာလို့ရှင်ရင်ကိုကတတ်တတ်မှန်နဲ့မဟုတ်ဘူးတို့ဖခင်ကဖခင်ဘဝကိုမို့ဖခင်လောင်းဘဝနိယတ္တပြားလေးခံပြီးကြတဲ့ကဒီ17မျိုးမဖြစ်တော့ဘူးလို့သူတို့ဘာကိုပြောလို့ဆိုလို့မရဘူးလားရအဲအဲ့ဒါမျိုးလေးပြောဆိုပြီးတော့ညင်းတာခုံတာမို့ဖက်နဲ့ဆွေးနွေးလို့ရတာပေါ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ဘာသာရေးအတိဘာသာရေးဘုသူတ္တလေးတွေကရေးကြည့်သလားမကြည့်ဘူးလားရေးကြည့်တယ်အေးကျန်တဲ့ဘာသာတွေကလည်းသူ့ဘာသာဝင်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေကိုသင်ပေးနေကြတာဟိန္ဒူကလည်းဟိန္ဒူကလေးငယ်တွေကိုဘာသာဝင်တွေကိုတတ်နိုင်သမျှသင်ပေးကြတယ်ခရစ်ယာန်ကလည်းပဲသူ့ဘာသာဝင်တွေကိုသူတို့သင်ပေးနေကြအစ္စလာမ်ကလည်းပဲသူ့ရဲ့ကလေးလေးတွေကိုငယ်စဉ်ကတည်းကသူတို့ရဲ့အပြုမူလေးတွေသင်ပေးတာမရှိဘူးလားတို့သူတော်စင်များကလေးငယ်လေးတွေတွေ့လိမ့်မယ်အငယ်လေးရှိပေမဲ့ခေါင်းလေးတွေခြုံထားတာတွေ့တယ်မို့လားကလေးအငယ်လေးတွေနော်အဲ့ဒါမျိုးတို့ရဲ့အပြုမူလေးတွေကိုသင်ပေးတာဖြစ်တဲ့အတွက်ကြောင့်ဒုသူတော်စင်တို့ဘုရားဘာသာကလည်းကိုယ့်ရဲ့သားလေးတွေသမီးလေးတွေကိုကိုယ့်ရဲ့ယဉ်ကျေးမှုလေးတွေကိုတက်နိုင်သမျှသင်ပေးလို့ဥပုံနေဆိုရင်ကိုယ့်ရဲ့နော်ဒီကလေးလေးတွေဆိုလို့ရှိရင်လည်းပဲယောဂီဝိသုံလေးတွေနဲ့အဲသွားနိုင်လာနိုင်အောင်ကိုကနေပြီးတော့သီလသွားခံယူရဲဆိုရင်လည်းကိုသားသမီးလေးတွေပါခေါ်ပြီးတော့အဲ့ဒါမျိုးနဲ့ပြုစုပြောထောင်ပေးလို့မရဘူးလားရအဲအဲ့ဒီတိုင်းတို့သူတော်စင်များပြုစုပြုထောင်သေးနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမပြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေသုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုလည်းတသိမ့်နဲ့တသိမ့်မြင့်အောင်ကိုကိုယ်ကိုယ်ရဲ့ဘာသာသာသနာကိုလည်းတသိမ့်နဲ့တသိမ့်မြင့်အောင်ဗုဒ္ဓရဲ့ဓမ္မများကိုစနစ်တကျလေ့လာပြီးတော့ဘဝနဲ့ဓမ္မတက်ထက်သေးကြအောင်ကြင့်ကြံကြိုးကိုပွားများအထောက်နိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်းဒီကောင်သမားလေးကိုပညာကုန်ပေါင်းတော်နဲ့ပြည့်စုံတော်မူပေတဲ့တော်ဆရာတော်ရှင်သုံးမြတ်ဗျာ။တရားတပည့်တော်တို့လူတန်းချင်းခန္ဓာမင်္ဂလာပြုလုပ်ခွင့်ပေးပါရန်ညိုသိနည်းများစွာဖြင့်လျှောက်ထားအပ်ပါသည်ဆရာတော်ရှင်သုံးမြတ်ဗျာ။ယနေ့1380ခုနှစ်နရလာဇန်5ရက်မန္တလေးတိုင်းဒေသကြီးဒီကြီးတော်ကမြို့နယ်ကာကြီးရွက်ွက်ဘာကုန်းနေကွက်စီဒုက္ခမလာဓမ္မယုံအတွင်းမှာကင်းဝင်စံပေတော်မူနေသောညာစိမ့်ရှင်ဗုဒ္ဓပူဇဏီယဘုရားပွဲတော်နှင့်သံဃာဒါနဆွမ်းကြီးလောင်းလူဝဲအကျိုးဓမ္မသဘင်တရားဝဲကြီးကိုဖြင့်ရှင်းညတိုင်းတိုင်းဆင်ကျင့်ပပူဇော်တော်မူဖြစ်ရာယနေ့တရားဝဲကြီးရဲ့အထမညာမြောက်တိကျဓမ္မဒါနအမတ္တဒါနကောမှုကုသိုလ်ရှင်များဖြစ်ကြပါသောဘဝဟောင်းကိုဆံပြီးဘဝတိတ်ကိုပြောင်းသွားကွယ်လွန်သွားကြပြီဖြစ်သည်အနန္တနန္ဒကံဝင်ကျေးဇူးရှင်မိခင်ကြီးတော်ပြည့်စုံအားရည်စူး၍ရန်ရည်တို့သာသမီများဖြစ်ကြကုန်သောကိုဖိုကီမတ်တွေကိုမဲကြီးမခင်ဖြူနေကိုချမ်းတော်ဖရာကြီးဟာဓမ္မပူဇော်အလှူတော်ငွေနှစ်သိန်းကျပ်စက္ကလူရန်ပူဇော်တော်မူဖြစ်ရာဆရာတော်ဖရာကြီးဤကိုစားကပ္ပိယကာရကမှာကျွန်တော်တို့လက်ခံရယူအလှူခံပေးတော်မူပါခင်ဗျာနိဗ္ဗာန်တသစ္စယောဟောတုဤကောမှုသည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှန်ဉာဏ်နိဗ္ဗာန်ဤရရာရကြောင်းအကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖုရားသာဓုသာဓုသာဓုဆက်လက်ပြီးနိဗ္ဗာန်တသစ္စယောဟောတုသာဓုသာဓုသာဓုသလပိဘဂုံနေရက်ွယ်စိမ့်မအလုဒ္ဒယကလေးကိုမျိုးတောင်းဟုအလုဒ္ဒယီကံပါလေးမတ္တန္တဟုမိတ္တတဇုရုမ
เสียรพยาจีอะธรรมบูชาหลุรังงวยงามตองแจตักกะหลุรังบูชาต้อมีพี่อะเสียรพยาจีอีโกจาตัปปิยะการะกัมมะลักขันยะอยู่หลุขันธ์ภิรมุวาครับเนี่ยอิธัมเมปุญญังนิพพานัตตะปิสโยโหติสาธุสาธุสาธุ เจริญอิจฉามิปุญญังนิพพานัตตะปิสโยโหติสาธุสาธุสาธุนิพพานัตตะปิสโยโหติสาธุสาธุ ฉันนี้เสียรุนาจวนยกดมูลาจักรกุมเตียชิกินดุรุเซนปองโดมะอะเมียงกอมุปองสุยิดุระอะตอตมะบูชาอะลุรงวยนะเต็งหาตองคนรองจะอะเตียนาปริตัยอีโกซาทุกขะมาลาธรรมายุอะพั่วเวอุเวนไนมะเสียรุพะยาจีอะตักกะลุระบูชาต้อมีเพียะอิปุญญังนิพพานัตตะปิสโยโหติ ดาดิดาดิดาดิบีละกงตมาริพยาเตยาสังฆาอาภิญตุมบาหมอนสวายรณาโกละกองยงจีบากงดีဖြစ်၍ชีวุสวาตรณโก3บาเนตกวะ ငါဘတော်တိလတော်မြတ်ကိုကျင့်သုံးခံယူသောတိကြပါကုန်၏အရှင်မြတ်ဘုရားသုမတဘာသမတဘင်သင်ရင်ကျင့်ပါ၍အာလုံးတော်တရားချက်ခင်သူတော်စင်အပေါင်းတို့အား တရားအလူပေးလူကြပါကုန်၏အရှင်မြတ်ဖျားထိုမတပါတပည့်တော်တို့သွမ်းအားရှိသလောက်လူတန်းမှုကိုလည်းပြုလုပ်ကြပါကုန်၏အရှင်မြတ်ဖျားဤသို့ပြုရမြတ်ဘုံကြောင့် မကောင်းဟုသည်မြတ်မတွေးရပဲသဗ္ဗဣစ္ဆာမင်္ဂလာကိုရွယ်ကာတတိုင်းရသေးသောယနေ့ယခုပြုပြုသည်မြတ်မြတ်ပါကကိုမိဘသယာ မြူတဟာနှင့်ကိုမာဆောင်ချက်ကိုဆောင်နကအရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်ဖြစ်သမျှဝေနေရတို့ရကြပါစေပေးငါဝေသည် ญาณถွေตารุขอเสดออาลุงจาจาตะเมียอะเมียอะเมียอะเมียยิรอมูจาบากงลองสาธุสาธุสาธุอาลุงจาจาตะเมียอะเมียอะเมีย ရောမူကြပါကုန်လောသာဓုသာဓုသာအလုံးကြာကြာသမျှအမျှအမျှအမျှရောမူကြပါကုန်လောသာဓုသာခေယနေ့ယခုပြုလို့ရတယ်ကုသိုလ်ကောင်းမှုတို့ရဲ့ဖို့ပါကကိုဘောရဘာပြောင်းသွားကွယ်လွန်ပြီးဖြစ်တယ်ဒီမှာကြီးတော်ပြည့်စုံအား အမြအမြဘေးဝင်ငါပါဤတာရုဏုမောရဏခောစုနိုင်ပြီး၍
Luna Nevan, Donan, or Chanarugo, Yachi, Yachi, Kanza, Nambile, Tamarana, Gudoshi, Mitazun, and Dawa, Deaweto, Joya, Lajare, Alundo, Durozin, Breda, Abound Rogondo, Dileve, Mimiro, Bawa, Lankayi, Chowlan, and Yama, Kosin Nafia, Chanyan Mama, Chanyan Dada, Anne King, all Mimi Nes, Chowlan, and Ya, Gombi. Mimi, a Jew, Turubai, a Jew, a Mew, Bada, Tadana, Dwe, Song Yuan Nangyare, the Gate Duro, Gong, Dumia, Launu, Chijabazi. Chanda Zwapje, Siaro, Kanda Wingo, Barna Wingo, Lueguzoa, Song Yuan, Usin, Kimazi. โกสิณเพียงจันทร์ดาสวาภิญเสียรคันธวิงโกบารณวิงโกลเวกุสวาสังยวนในมาสิเสียรบียังเกมาสิสิทธิ์เยเกมาสิโกสิณเยเกมาสิโกสิณเพียง Chanda Zwapjin, Siyaro, Kanda Wingo, Barana Wingo, Lueguzwa, Song Yuan Naimazi, Siyaro, Dado Yajo Shivazi, Siyaro, Dado Yajo Shivazi, Siyaro, Dado Yajo Shivazi, Maru, Maru, Maru.